သုဒ္ဓဇန်သမာဓိဆိုင်မှာဥပကဝေဒနာပေါ်လာသည်တော့မဟုတ်ဘူးနော်သုဒ္ဓဇန်တရသမာဓိမဆိုင်မီဥပဇရသမာဓိဉာဏ်မီမှာတဲ့ကဥပကဝေဒနာဝင်လာပြီနော်ဒါကြောင့်ဥပေဝါရှိ၌တာလည်းယင်ဥပေဝါသုဒ္ဓဇာသမာဓိဥပဇရခဏဟုခေါ်ဆိုအပ်သောရှိ၌တာလည်းသောမနတာဒေါမနတာနံသောမနတာဝေဒနာဟုခေါ်ဆိုအပ်သောစိတ္တိကဒုက္ခတရားဒေါမနတာဝေဒနာဟုသောသောစိတ္တိကဒုက္ခတရားတို့၏အထင်ကမှချုပ်ငြိမ်၍သွားခြင်းကြောင့်အဒုက္ခမတုခဒုက္ခလိမရှိဒုက္ခလိမရှိသောဥပက္ခတတိပါရိသောတေဥပက္ခတိဖြစ်เสียသောတတိစင်ကြင်ခြင်းရှိသောသရုတ်ထံဇာဏသရုတ်ထဇံကိုဥပတံပိဇာပြည့်စုံကရောက်ချေ၍ဝိဟရတိနေထိုင်နေထိုင်၍နေပေ၏သရုတ်ထဇံသမာဓိပြည့်စုံပြီးနေတယ်ဥပက္ခဧကဂရခေါ်တဲ့ဇာယင်္ဂါနှစ်ပါးရှိတဲ့သရုတ်တဇံသမာဓိစိုက်သွားပြီနော်အာနာပါနပရိဘာကနမိတ်ကိုပဲအာယုံယူပြီးတော့တတိယဇံသမာဓိဘဝတိဘောင်္ဂတနိုင်နည်းအောင်အစဉ်တိုင်းလေ့ကျင့်ပေါ့နော်ပရမေဇံဒုတိယဇံတတိယဇံအစဉ်တိုင်းတတိယဇံသမာဓိဘဝတိဘောင်္ဂတနိုင်နည်းအောင်လေ့ကျင့်ပြီးတဲ့အချိန်ခါမှာတတိယဇံသမာဓိရဲ့ဇာယင်္ဂါနှစ်ပါးဖြစ်တဲ့ဒုက္ခနဲ့ဧကဂရဇာယင်္ဂါနှစ်ပါးကိုပြန်ဆင်ခြင်ကြည့်ရအဲ့ဒီဇယင်္ဂနှစ်ပါးထဲမှာဒုက္ခချမ်းသာရင်လေစိတ်လှုပ်ရှားမှုတစ်မျိုးကျန်းတဲ့အမှုရာတစ်မျိုးဖြစ်ဒီဒုက္ခဧကကတ္တခေါ်တဲ့ဇယင်္ဂနှစ်ပါးရှိနေတဲ့တတိယဇန်ဒီဒုတိယဇန်ယန္တုနဲ့လည်းဤကတ္တဥပ္ပကဧကကတ္တခေါ်တဲ့ဇယင်္ဂနှစ်ပါးနေပြည့်စုံနေတဲ့သရုပ်တဲ့ဇန်သမာဓိလောက်လည်းမကြီးတဲ့ဘူးလို့ဒုတိယတတိယဇံကိုအလိုမရှိတဲ့စိတ်ထားဒုတိယဇံကိုလိုလားတောင့်တတဲ့စိတ်ထားဖြင့်ဒီအာနာပါနပရိဘာကနမိတ်သို့မဟုတ်အဖြူကတိုင်းပရိဘာကနမိတ်ပေါ့နော်ထိုပရိဘာကနမိတ်အာယုံပေါ်၌ဘာဝနာစိတ်ကိုညှောဆောင်ကပ်ပြီးထားလျင်ဒုက္ခပြုတ်သွားမယ်ဒုက္ခနေရာမှာခံစားမှုမထင်ရှားတဲ့ဥပ္ပခဣကကရဝင်လာလိမ့်မယ်နော်ဥပ္ပခဝေဒနာဒုဥပ္ပခဝေဒနာကဥပ္ပခတတိပါရိသုတ်တိန်ဥပက္ခာတိဖြစ်စေအတ္တတ္တိဤစင်ကြခြင်းရှိသောသတုဒ္ဒံဇာဏသရုဒ္ဒဇံကိုဥပဒံပြစ္စာပြည့်စုံကရောက်စေ၍ဝိဟရတိနေလေ၏ဥပက္ခာတိဖြစ်စေအပ်တဲ့တတိယစင်ကြခြင်းရှိတယ်ဆိုတာကထိုခြင်းကမ္မတတိကဒီအာနာပါနပရိဘာကနမိတ်တို့လိုကတိုင်းပရိဘာကနမိတ်တို့လိုပရိဘာကနမိတ်အာယုံတခုတိအပေါ်၌ကြောက်ဖြာကြီးခြားထားသောနိမြုပ်ပြီးနေတယ်တေဝံချင်းမှနိရဏအငြိကြီးတွေကလုံးလုံးစင်သွားပြီ။ဟောရှေ့ဇန်ဒီလည်းမစင်မှုတော့မဟုတ်ဘူး။ဒါပြိနဲ့စင်ပါတယ်။နီးတယ်။နိဝရယန္တုတွေနဲ့အလွန်ဒီကနေတယ်။ဒီသရုတ်တဇန်သမာဓိကတော့ဒါတော့လေဝေကွက်သွားပြီဖြစ်တယ်နော်။ကဲဘုရားရှင်ကဗာဏီကုန်းချုပ်လဲ။ဣဒံဘေခဝေဟောတိ။အယံဟောသတိဘေခဝေတမ္မာတမ္မာတိဘေခဝေစေတယံတို့အယံဤလင်းပြောသောတမ္မာတိကိုတမ္မာတမ္မာတိတမ္မာတမ္မာတိဟူ၍ဟောသည်ခေါ်ဆိုအပ်ပေ၏ဒီလိုဆိုရင်ပေါ့မဂ်ရှင်ရှိပါပြည့်စုံ၏အတွက်ပထမဇန်တမ္မာတိဒုတိယဇန်တမ္မာတိတတိယဇန်တမ္မာတိသရုပ်ဇန်တမ္မာတိတွေကိုပြည့်စုံအောင်ထူထောင်ရမလားမထူထောင်ရဘူးလားထူထောင်ရမယ်တော့ဒီနည်းစနစ်ကတော့ဘုရားရှင်ကဥစဉ်တို့သာသနာတော်ဘက်ကသာဘိကျန်ကံအယူအဆအယပြောရင်ပေါ့နော်ဥက္ကဋ္ဌနိဒေသအနည်းလို့လည်းခေါ်ပါတယ်အကောင်းဆုံးသမာဓိတွေကိုဖြည့်ခြင်းကရွေးချယ်ပြီးထုတ်လုပ်ပြီးဟောသွားတယ်နိဒသနာနိလို့လည်းခေါ်တယ်ကောင်းတဲ့သမာဓိကိုညွှန်ပြကြောင်းဖြစ်တဲ့နိဒန်တစ်ခုဥပလက္ခဏအနည်းနိဒသနာနိလို့ခေါ်ပါတယ်နော်နောက်တနည်းလို့မိစေဒီဘကအနိသမာဓိထဲမှာအစဉ်အနိုင်ဆုံးဖြစ်တဲ့ကာမဝဆရသမာဓိကတစ်မျိုးအစဉ်အလယ်အလတ်ရှိတဲ့ရူပဝဆရသမာဓိကတစ်မျိုးအစဉ်မြင့်နေတဲ့အရူပဝဆရသမာဓိကတစ်မျိုးဆိုပြီးတော့လောကီသမာဓိနေဘက်မှာသမာဓိ၃မျိုးရှိအမဝဇ္ဇရသမာဓိရူပဝဇ္ဇရသမာဓိအရူပဝဇ္ဇရသမာဓိသမာဓိဘယ်နှမျိုးလဲ၃မျိုးအလဲကောင်းဖြစ်တဲ့ရူပဝဇ္ဇရသမာဓိကိုဘုရားရှင်ကကင်ပြီးတော့မြှောက်ပြလိုက်တာမွေးရကောင်ကိုခါလက်ကကင်ပြီးမြှောက်ပြတယ်လို့
لكن في الأربعة وزرة دماري غوفيا بيبيالاية أزازة توتيتو يوني لأوبزرة دماري أمية نيدة كما وزرة دماري غولت دينجو بيدو يوى تابتة أزومتي نيدة أربعة وزرة دماري غولت دينجو بيدو يوى أري لو يوى لسني أفي هورا غورو ميزي ديبغا نيدو كوغار تاجا ويدوديما أتاكا تانسياتوكا دويا ويدوديما أتاكا تانسياتوكا دويا سامينا نياتا سامة سيدا ويدودينا ما دا أوبا سارة أتا دما باديو تلو فتا سيدا ويدودينا ما سيدا ويدودي ميديكا دا أوبا سارة أوبا سارة دما ديني دكوا دو أتا دما باديو شميو غوندو دما بادودي سيدا ويدودي كرا باقو سيدا ويدودي خوزللو مي උපසාර සමාධිනේ දකව සිඤ්ඤෝතෝ තමබ්බදීකෝ සිත විදෝදී ခေါ်တယ် ဆို ပြီး ဒီ လို ရှင်း ထား တယ် နော် ဒါ ကြောင့် ဦးဇင်း တို့ ဆိုတာ စိတ် විදෝදී ဆိုတာ ਨੇ လမ်းမ သမာဓိ ဆိုတာ ਨੇ အမိတာ 꽌ရ တည့်ရ ကို အတိပဲ ခြင်း ကတော့ အတူတူ ပဲ လို့ မှတ် နော် ဤတော့ အတ္တကရာကြီး များ ကလည်း သီလ විදෝදී ဖြစ် ပြီးတဲ့ යෝගී ත්‍රෝගෝ නි සිත විදෝදී ဖြစ် အောင် 조사 ပါ သီလ විදෝදී ဖြစ် ပြီးတဲ့ යෝගී ත්‍රෝගෝ නි ဒိဋ္ဌိ විදෝදී ခေါ်တဲ့ යෝගන් ကို သိအောင် သိစင် တက် ပြီး 조사 ပါ လို့ ဒီလို ညွှန် ကြား ထား ဘုရား ရှင် ကလည်း မက္ကိ ဖြစ် ပါတဲ့ ခါ မမ္မ သမာဓိ ဆိုတဲ့ မက္ကိ တကု ကို ထီ သွင်း ပြီး ဟော ကြား ထား ဟော ကြား ထား ခြင်း ကြောင့် မေဂင် ကျင့်ပ စုံကြီးရဲ့ အတွက် သို့ ယောဂီ ပုဂ္ဂိုလ် သည် သမာဓိ ထူထောင် ရမလား မ ထူထောင် ရဘူးလား လို့ မေးရင် ထူထောင် ရမယ် သမာဓိ ထူထောင် ဖို့ မ လို့ ဘူး ဆို လို့ သမာဓိ ကို ဘယ် ဖယ် လိုက် ရ မေဂင် ကျင့်ပ ပြည့် အောင်မလား မ ပြည့် တော့ နော် မေဂင် ကျင့်ပ ပြည့် မှ တည်း မေဘ နိဗ္ဗာန် က ရ ခု ဒီ မှာ ဘုရား ရှင် ဟော နေ တဲ့ မေက သစ္စာ နိဒေသ အပိုင်း တွေ ဘယ် အပိုင်း တွေ လို့ မေးရင် တော့ ရှင်ဘိမာတိပရဏသုတ်တံဟောစဉ်အခါတည်းကယောဂေဒီပါပြီနော်နောက်ပဲညီကုန်းကြုံမှာလည်းဒီစကားလေးလာပါလိမ့်မယ်လောကီတတိပရဏမက္ကိကိုရည်ရွယ်ပြီးတော့ဘုရားရှင်ကဟောနေတယ်အရိယမတ္တိယမရမီရှေ့အဖို့နဲ့ဒီမက္ကိလောကီမက္ကိရှေ့ပါကိုစုံကြီးအောင်ကျင့်ကြံကြုတ်ဖို့ဘာများအထုတ်ဖို့ရန်အတွက်ရည်ရွယ်တော်မူပြီးတော့ဘုရားရှင်ဒီမာတိပရဏသုတ်တံမှာ လတိပဋ္ဌာန်ကျင့်ခြင်းကိုဟောနေပါတယ်လို့အတိအကျအထက်ထောင်များကလည်းဖွင့်ထားတယ်နော်ဒါကြောင့်အရိယမတ္တိယမယမီရှေ့ဖို့မာတဲ့ကမက္ကိရှေ့ပါလောကီမက္ကိရှေ့ပါနဲ့ပြည့်စုံအောင်ယောဂီသူတော်ကောင်းဒီကြိုးစားရမလားမကြိုးစားရဘူးလားကြိုးစားရတော့မယ်ကြိုးစားရမယ်အပိုင်းမှာဘုရားရှင်ရဲ့အတ္တမှန်ချက်ကတော့သမာဓိမက္ကိနဲ့စုံကြီးရဲ့အတွက်သမာဓိတစ်ခုကိုထူထောင်ရ အဲ့ဒီသမာဓိထူထောင်နေအပိုင်းမှာကမ္မထံ40သို့မဟုတ်သုံးသက်ရှင်မျိုးပေါ့ဟိုတနေ့ကပြောခဲ့တဲ့အတိုင်းနော်ကမ္မထံ40ရှိတော့ဒီကမ္မထံ40ရက်ကမိမိတို့စိတ်နှိမ့်ချတဲ့ကမ္မထံတစ်ခုခုဖြစ်တော့သမာဓိစတင်ပြီးထူထောင်ရမယ်ဒုကမ္မထံ40ရက်မှာတချို့တချို့ဗုဒ္ဓဏုတ္တိတို့လိုသတုဒ္ဓတို့ဝါဝဋ္ဌံတို့လိုကမ္မထံမျိုးတွေကတော့ဇတိတို့ပဲစာရအဖြစ်ဥပ္ပစရသမာဓိအမိယနေတဲ့သမာဓိ
ထံတို့ကာကဒသတိလို့ခေါ်ဆိုအပ်တဲ့ပฏิကူလမနတိကာရကမထံတို့ဒီကမထံမျိုးတွေကြတော့ပထမဇန်သမာဓိလောက်ကိုသာရွတ်ဆောင်ပြီးနိုင်တယ်ဆိုအာရှိကတိုင်းဆယ်ပါးတို့လို့ကမထံမျိုးတွေကြတော့သမာပ၈ပါးလုံးကိုရွတ်ဆောင်ပြီးနိုင်တယ်ဆိုအာရည်ရှိကြပါတယ်ဒါကြောင့်ကမထံ၄၀ထဲမှာလဲမိမိနှစ်ချက်ရာကမထံတစ်ခုခုကိုပွားများရဥပ္ပစရကမ္မထံကိုကျင့်ရင်ဥပ္ပစရသမာဓိကိုရွတ်ဆောင်ပေးနိုင်တဲ့သွားအရှိတဲ့ဥပ္ပစရကမ္မထံကိုဘောလူကပွားနိုင်တယ်။ဗဒမဇန်သမာဓိကိုရွတ်ဆောင်ပေးနိုင်တဲ့ကမ္မထံဒီကိုဘောလူကလည်းပွားနိုင်တယ်။သမာဘရှိဘကိုရွတ်ဆောင်ပေးနိုင်တဲ့သွားအရှိတဲ့ကတိုင်းတို့လိုကမ္မထံမျိုးကိုဘောလူကလည်းပွားနိုင်တယ်။အာနာပါနတို့လိုသရုတ်ဓာဇန်သမာဓိဆိုင်အောင်ရွတ်ဆောင်ပေးနိုင်တဲ့သွားအားရှိတဲ့ကမ္မထမ်းမျိုးကိုပွားလို့ကလည်းပွားနိုင်ပါတယ်မိမိတို့နှိမ့်ဆိုင်တဲ့ကမ္မထမ်းဖြင့်ရွေးချယ်ပြီးသမာဓိထူထောင်ဖို့လိုပါတယ်သမာဓိထူထောင်ဖို့မလိုဘူးလို့ခြေစုံပြစ်ပြီးတော့တအားကုန်းပြီးအော်နေခဲ့မှာဆိုရင်တော့အမက်ခင်ရှိပါတော့မပြေတော့ဘူးဘုရားရှင်ကအမက်ခင်ရှိပါစုံကြီးရမယ်လို့ခေါ်တယ်သ
သမာဓိထူထောင်ဖို့မလိုဘူးဆိုတော့မဲ့ပြင်ရှင်းပါသုံးအောင်မကျင့်နဲ့လို့ပြောတာနဲ့အတိပဲကျင့်တော့တူသွားတယ်သို့တော်ခိကတော့ဘာပြောလဲယုကနတ္တဏီသမာဓိကိုသီးသန့်ထူထောင်နေဖို့မလိုဘူးဝိပဿနာနဲ့သမာဓိကိုကျင့်တွဲပြီးသွားတဲ့စနစ်ကိုယုကနတ္တဏီခေါ်တယ်ဆိုပြီးတော့အဲ့ဒီလိုတွင်တွင်ပြောပြီးတော့သမာဓိကိုသီးသန့်မထူထောင်ပဲဝိပဿနာကိုတက်ရိုက်သွားတယ်ဆိုပြီးသင်ပေးကြတာသို့တော်လေဒီယုဂနတ္တသုတ်တံဆိုတာကတလောကဟုတ်ခဲ့ပြီးပါပြီနော်အရှင်သာရိအရှင်အာနန္ဒကိုရောမြတ်ဟောကြားထားတော်မူတဲ့သုတ်တံတစ်ခုဖြစ်ပါတယ်အင်္ဂုတ္တပါဠိတော်မှာလာရှိပါတယ်ပရမဇံကိုဝင်စားတယ်ပရမဇံဖတ်ထားပြီးပရမဇံတန်တရားဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုတ်တံတင်းစုပရမဇံကိုဝင်စားတာကသမာဓိပရမဇံတန်တရားဒီကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုတ်တံတင်းပြီးတော့ဝိပဿနာစုနေတာကဝိပဿနာအဲ့ဒီလိုသမထနဲ့ဝိပဿနာစုံတွဲပြီးတော့ရှုပွားတဲ့စနစ်ကိုတန်လင်းယုဂနတ္တဏိလို့ခေါ်တယ်။ဘာဇံမမြတ်တဲ့ပုဂ္ဂိုလ်တွေဒီယုဂနတ္တဏိသုံးလို့ရမလား။မရပါဘူး။နော်။ဒါကြောင့်ခုံးရတလွဲဆ ्याय တခြားမဖြစ်ဘူးတော့လိုအပ်တယ်။ဘမောတော်ဘုရားရဲ့ငလုံးနဲ့သုံးမယ်ဆိုရင်တော့တပိတ်ကွဲကိုကြည်ဖို့ကိုကြည်မဖြစ်ဘူးတော့ကျူစားရမယ်။တတိယလဲကိုယ်ကိုယ်လဲကြည်တယ်ဘာမှလဲအကျိုးမရှိဘူးဆိုတာမှန်ပါအောင်မလားမှန်ဘူးနော်ဒါကြောင့်ဘုရားရှင်ကတော့သမာဓိထူထောင်ဖို့ဟောထားပါတယ်နော်သမာဓိထူထောင်ဖို့ဟောထားတဲ့ကမ္မထမ်း40ဒီဘုရားဟောဟုတ်တယ်မဟုတ်ဘူးလားလို့မင်းရင်ဒီကကြီးတွေဒီမကြီးတွေဘယ်လိုသိကြမလဲဟုတ်ပါတယ်ဟုတ်တယ်ဆိုရင်ဘုရားရှင်ကရှင်းဖို့ဟောထားတဲ့အတွက်သာသနာတွင်တရားလားသာသနာပတရားလားလို့မင်းရင်ဘယ်လိုသိမလဲသာသနာတွင်တရားပါသီလကျင့်ခြင်းသမာဓိကျင့်ခြင်းပညာကျင့်ခြင်းဆိုတာဒီဖျားဟောတဲ့တရားတွေပါသမာဓိသီလနဲ့ပညာကျင့်ခြင်းဒါလည်းသာသနာတွင်တရားဒီသမာဓိကျင့်ခြင်းကသာသနာတွင်တရားမဟုတ်ဘူးလို့ဂုံပြီးအော်နေခဲ့မယ်ဆိုရင်တော့မိမိတို့အတွက်မဲ့ခင်ဖြစ်ပါမဆုံးတော့ဘူးမဲ့ခင်ဖြစ်ပါမဆုံးတော့ဘာဖြစ်မလဲဖျားဟောတဲ့ယုံနာဘယ်လိုမှမသိဘူးဘာဖြစ်လို့လဲစိတ်ဓာဝိသုတိဖြစ်မှအဲ့ဒီဝိသုတိသက္ခံဆိုတာကအခုလိုရတယ်။စိတ်ဓာဝိသုတိဖြစ်လို့သမာဓိရှိတဲ့ပုဂ္ဂိုလ်သာလျှင်ဒိဋ္ဌိဝိသုတိအမိယနေတဲ့ဉာဏ်အမြင်နဲ့ပေါ်မဲ့ယုံနာကိုပိုင်းခြားသိတဲ့ဉာဏ်နဲ့ပေါ်မဲ့ယုံနာကိုပိုင်းခြားသိတဲ့ဉာဏ်အမြင်ကိုရရှိနိုင်မှာဖြစ်ပါတယ်နော်။ဘုရားရှင်ကိုယ်တော်ရင်ကလည်းဒီပုံစံအတိုင်းပဲဟောတယ်ခဏခဏပြောနေတယ်နော်။သမာဓိဘိခဝေဘာဝေထသမာဓိတောဘိခွေဘိခုယထဗုဒ္ဓံပဇာနာတိစသဖြင့်ဘုရားဟောနေတယ်။သမာဓိထူထောင်မှာသမာဓိရှိမှဟုတ်တိုင်းမှန်စွာသိတဲ့ယထဗုဒ္ဓဉာဏ်အမင်းနေပေါ်မယ်။ဘာရီသိမလဲ။ခန္ဓာငါးပါးသိမယ်။အကြောင်းတရားအကျိုးတရားသိမယ်။အကြောင်းတရားနေလို့ကခန္ဓာငါးပါးတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာတွေသိမယ်။တဏှာဖြင့်သစ္စာ၄ပါးသိ။အဲ့ဒီသစ္စာ၄ပါးသိဟုတ်တိုင်းမှန်စွာသိရင်အဲ့တည်းဘုရားရှင်ကသမာဓိထူထောင်မှာဆိုပြီးသစ္စာတန်ရုပ်သမာဓိသုတ်တံမှန်လဲဘုရားအတိအကျညွှန်ကြားနေပါနော်။ဒါကြောင့်မဲခင်ရှင်ပါစုံကြီးရဲ့အတွက်ကတော့သမာဓိတစ်ခုကိုထူထောင်ရနော်။ဣဒံဟောစတိအဲ့ဒီလိုသမာဓိထူထောင်မှမဲခင်ရှင်ပါဖြစ်။အဲ့ဒီမဲခင်ရှင်ပါကိုဘုရားရှင်ကဘာလို့ခေါ်လဲ။ဣဒံဟောစတိဘိက္ခဝေဒုက္ခနိရောဓဂါမိနိပฏิပဒါအရိယသစ္စာဘိက္ခဝေစိတ္တယံတို့ဣဒံဤရှင်မျိုးသောမဂ်ရင်တရားကိုဒုက္ခနိရောဓဂါမိနိပฏิပဒါအရိယသစ္စာဒုက္ခချုပ်ရာနိဗ္ဗာန်သို့ရောက်ကြံကျင့်စဉ်ဟုခေါ်ဆိုအပ်တယ်မဂ်အရိယသစ္စာတရားဟူ၍ဥစ္စတိခေါ်ဆိုအပ်ပေ၏ဒုက္ခချုပ်ရာနိဗ္ဗာန်သို့ရောက်ကြံကျင့်စဉ်ဟုခေါ်ဆိုအပ်တယ်မဂ်အရိယသစ္စာတရားပဲဘယ်နှပါးရှိလဲရှင်းပါနော်ကဲအဲ့ဒီရှင်ဘာဟောပြီးတော့ယေဒနာကတော်ကိုနည်းနည်းလေးဤကုန်းချုပ်အနည်းနဲ့ဆက်ပြီးနည်းနည်းနားကြည့်ကြအောင်ကဲအဲ့ဒီဒုက္ခသစ္စာသိပြီးပြီသမုဒယသစ္စာသိပြီးပြီနိရောဓသစ္စာလောကီနိရောဓသစ္စာဘာလေးလဲအဲ့ဒီဒုက္ခသစ္စာတရားသမုဒယသစ္စာတရားတို့ရဲ့ရှင်းပိုင်းကဖြစ်ပြီးဖြစ်တဲ့သဘောနောက်ပိုင်းခဏမဆက်တဲ့တဲ့အဖြစ်ကိုမကြည့်တော့ပဲအပြည့်တဲ့ကိုကြည့်နေတဲ့ခဏိကနိရောဓသဘောအဲ့ဒီခဏိကနိရောဓသစ္စာလည်းသိပြီရှုနေတဲ့ဉာဏ်လို့ခေါ်ဆိုအပ်တဲ့ဝိပဿနာဉာဏ်ဥဆောင်နေတဲ့မဟာကုသိုလ်မနောဓာရိကဇောဝတိစိတ်အစဉ်စိတ်ချရတိရှုတဲ့ဉာဏ်ဥဆောင်နေတာဘယ်နှလုံးရှိလဲ34လုံးများသောအဖြစ်ရှိအဲ့ဒီ34လုံးနဲ့မှလောကီမဂ်ကိုတရားကို၅ပါးပါပါတယ်
ရှင်ဘင်္ဂယူတင်ဆောက်တည်ထားတဲ့မဂ်ရင်တည်းတိလမဂ်ရင်၃ပါးနဲ့ပေါင်းလိုက်တော့ရှင်ဘင်္ဂယူတင်ဆောက်တည်ထားတဲ့မဂ်ရင်တည်းတိလမဂ်ရင်၃ပါးနဲ့ပေါင်းလိုက်တော့မဂ်ရင်၈ပါးဖြစ်နော်ကျွနေတဲ့ညနေမှာသမ္မာဒိဋ္ဌိအမိယနေတဲ့ပညာရှင်စတိတ်လည်းပါတယ်သမ္မာသင်္ကပ္ပအမိယတဲ့ဝိတ္တစတိတ်လည်းပါတယ်သမ္မာဝါယမအမိယနေတဲ့ဝိရိယစတိတ်လည်းပါတယ်သမ္မာတတိအမိယနေတဲ့တတိစတိတ်လည်းပါတယ်နမသမာတိအမိရတဲ့ဧကဂန္ဓစေတသိက်လည်းပါနေတယ်။ပေါင်းလိုက်တော့ရှုတဲ့ဉာဏ်နဲ့မှဉာဏ်နဲ့ကျင်းတွဲပြီးတော့မဂ်ကြီးတရားကိုက၅ပါးကျွတင်ဆောက်တည်ထားတဲ့သီလမဂ်ကြီးက၃ပါးပေါင်းလိုက်တော့မဂ်ကြီး၈ပါး။အဲ့ဒီမဂ်ကြီး၈ပါးကမဂ္ဂအရိယသစ္စာတရားပေါင်းလိုက်တော့သစ္စာ၄ပါးသိပါပြီ။အဲ့ဒီသစ္စာလေးပါးကိုသိပြီးတဲ့ယောဂီသူတော်ကောင်းသည်ဖြစ်တဲ့စဉ်တက်ပြီးလုပ်ငန်းခွင်ဘာလုပ်ရမလဲဣတိဣဇာတံဝါဓမေတုဓမ္မ ानु ဘတိဝိဟရတိဘိဒ္ဓဝါဓမေတုဓမ္မ ानु ဘတိဝိဟရတိဣဇာတဘိဒ္ဓဝါဓမေတုဓမ္မ ानु ဘတိဝိဟရတိဣတိဤသို့လျှင်ဣဇာတံဝါဓမေတုဣဇာတဖြစ်တဲ့ဓမ္မသဘောတရားတို့၌မူလီဓမ္မ ानु ဘတိဓမ္မသဘောတရားဟုအဖမံထတ္တရှုလင်ရှိသည်ဖြစ်၍ဝိဆရတိနေလေဤမဟိတာဝါဓမ္မေတုဘိဒ္ဓဖြစ်တဲ့ဓမ္မသဘောတရားတို့၌မူလီဓမ္မ ानु ဘတိဓမ္မသဘောတရားဟုအဖမံထတ္တရှုလင်ရှိသည်ဖြစ်၍ဝိဆရတိနေလေဤဣဇာတဘိဒ္ဓဝါဓမ္မေတုဣဇာတဘိဒ္ဓဖြစ်တဲ့ဓမ္မသဘောတရားတို့၌မူလီဓမ္မ ानु ဘတိဓမ္မသဘောတရားဟုအဖမံထတ္တရှုလင်ရှိသည်ဖြစ်၍ဝိဆရတိနေလေဤဘာဓမ္မတွေလဲလို့ပြီးတော့သစ္စာ၄ပါးဣဇ္ဇဒမသစ္စာ၄ပါးဟုတ်တိုင်းမှန်စွာသိအောင်ကျူးစားပါဗိဓမလည်းသစ္စာ၄ပါးဟုတ်တိုင်းမှန်စွာသိအောင်ကျူးစားပါလို့ဒီလိုညွှန်ကြားပြီးတော့မှနောက်တစ်ဆင့်တက်ပြီးဘုရားဗာညွှန်ကြားပြန်တယ်သမုဒယဓမ္မ ानु ဘတိဝါဓမ္မေတုဝိဟရတိဝေယဓမ္မ ानु ဘတိဝါဓမ္မေတုဝိဟရတိသမုဒယဝေယဓမ္မ ानु ဘတိဝါဓမ္မေတုဝိဟရတိဓမ္မေတုသစ္စာလေးပါးဟုခေါ်ဆိုအပ်တဲ့ဓမ္မသဘောတရားတို့၌သမုဒယဓမ္မ ानु ဘတိဝါဖြစ်ကြောင်းသောဘောနှင့်ဖြစ်ခြင်းသဘောကိုအဖမံအထက်တဖြစ်လေရှိသည့်ဖြစ်၍မူလီဝိဟရတိနေလေ၏ဓမ္မေတုသစ္စာလေးပါးဟုခေါ်ဆိုအပ်တဲ့ဓမ္မသဘောတရားတို့၌ဝရဓမ္မ ानु ဘတိဝါချုပ်ကြောင်းသောဘောနှင့်ချုပ်ခြင်းသဘောကိုအဖမံအထက်တဖြစ်လေရှိသည့်ဖြစ်၍မူလီဝိဟရတိနေလေ၏ဓမ္မေတုသစ္စာလေးပါးဟုခေါ်ဆိုအပ်တဲ့ဓမ္မသဘောတရားတို့၌သမုဒယဝေယဓမ္မ ानु ဘတိဝါဖြစ်ကြောင်းသောဘောနှင့်ဖြစ်ခြင်းသောဘောချုပ်ကြောင်းသောဘောနှင့်ချုပ်ခြင်းသောဘောကိုအဖမံအထတ္တရှုလေရှိသည်ဖြစ်ပေမုန်နိဝိဟရတိနေလေ၏ဒီဘိန်းကတော့အထွတ်အထိပ်ဆရာရှင်ကဥရိယပြညာအကျေရှုဘောဘိန်းကိုယူညွှန်းထားပါနော်အဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်၏အဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်၏တဏှာဖြစ်ခြင်းကြောင့်ယုတ်ဖြစ်၏ဥပါဒံဖြစ်ခြင်းကြောင့်ယုတ်ဖြစ်၏သင်္ကာရဖြစ်ခြင်းကြောင့်ယုတ်ဖြစ်၏ကံဖြစ်ခြင်းကြောင့်ယုတ်ဖြစ်၏ကမ္မဇယုတ်တို့ဤဖြစ်ခြင်းသဘောသတိဖြင့်အဖြစ်တည်းရှုနည်းအဝိဇ္ဇာထုတ်ခြင်းကြောင့်ယုတ်ထုတ်၏တဏှာထုတ်ခြင်းကြောင့်ယုတ်ထုတ်၏ဥပါဒံထုတ်ခြင်းကြောင့်ယုတ်ထုတ်၏သင်္ကာရထုတ်ခြင်းကြောင့်ယုတ်ထုတ်၏ကံထုတ်ခြင်းကြောင့်ယုတ်ထုတ်၏ကမ္မဇယုတ်တို့ဤထုတ်ခြင်းသဘောအထုတ်တည်းရှုနည်းအဝိဇ္ဇာဖြစ်ခြင်းကြောင့်ယုတ်ဖြစ်၏အဝိဇ္ဇာချုပ်ခြင်းကြောင့်ယုတ်ချုပ်၏အဝိဇ္ဇာလည်းဖြစ်ပြက်အနိစ္စယုတ်လည်းဖြစ်ပြက်အနိစ္စသတိဖြင့်ဖြစ်ချုပ်ရှုနည်းအဲ့ဒီနည်းစနစ်သုံးခုကိုအထူးသဖြင့်ကြားကြည့်ရည်ညွှန်းထားပါနော်အဲ့ဒီအဆင့်ကဥရိယပြညာအကျေရှုဘကအောင်မြင်တဲ့အခါမှာစိတ်တစ်ဆင့်တက်ပြီးသူယောဂီသူတော်ကောင်းကဘာလို့ရမလဲအဋ္ဌိဓမ္မာတိဝါပဏ္ဍတတတိပိစုပါတိတဟောတိယဝတိဝဉာဏမတ္တယပတိတတိမတ္တယအတ္တထောယောဂဝသရာပုဂ္ဂိုလ်ရဲ့အတိညာ၌ဓမ္မဝါဓမ္မသဘောတရားတို့တည်တယ်အဋ္ဌိရှိပေ၏ဣတိဤသောတတိတတိတိပိစုပါတိတဖြစ်ဖြစ်ဒီနေသည်ဟောတိဖြစ်၏သာတတိထောတတိသည်ယောဝတိဝဉာဏမတ္တယဝိပဒနာညာအစဉ်စဉ်ဒုဗ္ဗညာအလုံးမှာသာလျှင်ယောဝတိဝပတိတတိမတ္တယဝိပဒနာညာနှင့်ကျင့်တော်လျက်ရှိသောတတိဤအစဉ်စဉ်ဒုဗ္ဗညာအလုံးမှာသာလျှင်ဟောတိဖြစ်၏အပြည့်နေတဲ့ကုသောနော်သစ္စာလေးပါးအမိရနေတဲ့လောကီသစ္စာလေးပါးတရားထိုသစ္စာလေးပါးတရားတွေကခုနကရှုတဲ့ဉာဏ်ကမဂ္ဂသစ္စာတရားနော်အဲ့ဒီသစ္စာလေးပါးအကျုံးဝင်နေတဲ့ဒီဒုက္ခသစ္စာတရားသမုဒယသစ္စာတရားတွေကခန္ဓာမဆက်တက်တက်ပြိုပြက်နေတဲ့
ရှုပ်ပြနေတဲ့ခဏိကနိရောဓသဘောကိုမြင်အောင်ကြည့်ပြီးတော့အိစ္ဆာဒုက္ခအနတ္တလက္ခဏာရဲ့သုံးတန်းတင်ပြီးဒုနည်းကြီးရှုတယ်။ရှုနေတဲ့ဝိပဿနာဉာဏ်ရဲ့အပြည့်ကိုလည်းလက္ခဏာရဲ့သုံးတန်းတစ်လက်စီတင်ပြီးဒုနည်းကြီးဝိပဿနာရှု။အဲဒီလိုရှုနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒိဇာ၄ပါးလို့ခေါ်ဆိုအပ်တဲ့ဓမ္မသဘောတည်းတည်းကိုလောကမှာရှိပါလား။ဒုဓမ္မသဘောတရားရ
န္တရပုဂ္ဂိုလ်တ attva ဆိုတာလုံးလုံးမရှိဘူးဆိုတဲ့ဒီအသိဉာဏ်ရှင်းရှင်းကြီးပေါ်တယ်။ဘာပြောလို့တလဲဆိုတော့ဒီသင်္ခါမသဝိကခေါ်တဲ့တဏ္ဍရကသို့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍမအစ္ဆဒဗိဒနှရဏတို့နဲ့အသေးဆုံးတဏ္ဍန္တရတိယုက္ကလအမှုံပဲဖြစ်ပါတယ်။အဲဒီယုက္ကလအမှုံလေးတွေကိုမြင်နေရကနေပြီးတော့ဒီယုက္ကလအမှုံကုန်တော့မမြင်တော့ဘဲယုတ်ပရမသဘောတည်းဆိုင်ပါနန္ဒုံနံခဲ့ရီကိုလည်းအတုံးလိုက်ခဲလိုက်ကြည့်မမြင်တော့ပဲတလုံးစီတလုံးစီညာနဲ့ခွက်ချစိတ်ပြောပြီးမြင်နေတဲ့အတွက်ပရမတ်နယ်ကိုခြေဆုံးပြစ်ပြီးတော့အမြဲတမ်းဝင်နေပြီရှင်ပိုင်းညာနေမှာတော့ရှုလိုက်နှိုင်းတဲ့ယုတ်ကလဒီမှဓာခွဲလို့ရတော့လေမရှုလိုက်နှိုင်းတဲ့ယုတ်ကလအချို့အဝယ်လည်းရှိကြတယ်ဂုဏီမင်းကညာမရောက်လာပြီဆိုလို့ရှိရင်တော့မရှုလိုက်နှိုင်းတဲ့ယုတ်ကလအမှုံရဲလို့မတွေ့တော့ပဲယုတ်ပရမတ်သဘောတက်တဲ့နံပရမတ်သဘောတက်တဲ့ပဲညာအမြင်ဆိုင်နေပြီနော်အဲ့ဒီဉာဏ်ကိုရည်ရည်အောင်ကြိုးစားလိုက်တဲ့အခင်ခါမှာသောဝိပဒနာဉာဏ်တို့ရဲ့အဆုံးနဲ့မဉာဏ်ဤအစဉ်စဉ်ပေါ်လာမယ်ဘုံဉာဏ်ဤအစဉ်စဉ်ပေါ်လာမယ်သို့မဲ့ညာဘုံဉာဏ်တို့ကဆင်ညာဆင်ညာကိလေသာတွေကိုအကျွတ်မဲ့ပယ်တတ်လိုက်တဲ့အခါဘာဖြစ်လာမလဲအနိတိတောဇာဝိဟရတိနာသာပြင်စီလောကေဥပတိယတိအနိတိတောဇာတနာမနာတိတိတို့ဖြင့်မိတွေ့မှုမရှိသည့်ဖြစ်ပေမူလီဝိဟရတိအနိလမေဤရင်စီလောကေယုတ်ဝေရဏတိညာသင်္ခါရဝိညာဉ်ဟုခေါ်ဆိုအပ်တဲ့ဥပါဒဏ်ေခန္ဓာ၅ပါးတိဟုသောသုံးတခုသောလောက၌နတ်ဇာဥပါဒိယတိငါငါဥစ္စာဟူ၍ဆွေယူမှုမရှိတော့ပေအစွဲဒီအလုံးပြုတ်သွားပြီယုတ်ဝေရဏတိညာသင်္ခါရဝိညာဉ်လို့ခေါ်ဆိုအပ်တဲ့30ဘုံအတွင်းမှာတိရှိနေတဲ့ဥပါဒဏ်ေခန္ဓာ၅ပါးဆိုတဲ့လောကမှာငါပဲငါဟာပဲငါရဲ့အတ္တပဲလို့ဒီလိုစွဲယူကြတယ်လှမ်းပြီးဖြောက်ဖွေကြည့်လိုက်တဲ့တခုမှမရှိတော့ဘူးအာလုံဒီအနိစ္စတရားသာမှန်တယ်အာလုံဒီဒုက္ခတရားသာမှန်တယ်အာလုံဒီအနတ္တတရားသာမှန်တယ်ဆိုပြီးတော့ထိုယဟနာအရှင်မြတ်ဒီ24နာရီကာလပတ်လုံးတတတဝိဟာရအနေအဖြစ်အမြဲတမ်းနေထိုင်နေနေနိစ္စဒုက္ခအတ္တဆိုတဲ့နေပဲမှာဘယ်တော့မှမနေတော့ဘူးဆရာယဟနာအရှင်မြတ်တို့ရဲ့တတဝိဟာရလို့ခေါ်ဆိုအပ်တဲ့အမြဲတမ်းနေထိုင်ရန်နေပဲကိုဖျက်ချင်တာကျွမ်းကျန်ပြလိုက်တာနော်ကဲဣယံဘိကောဘိကဝေဘိက္ခုဓမ္မေသူဓမ္မ ानु ပါတိဝိဟာရတိသတုသူအရိယသစ္စေသူဘိကဝေခြေရယတို့ဣယံဘိကောဤတို့လျင်ဘိက္ခုယောဂီဟန်ဒီသတုသူအရိယသစ္စေသူအရိယသစ္စာလေးပါးဟုခေါ်ဆိုအပ်ကုန်သောဓမ္မေတုဓမ္မသဘောတရားတို့၌ဓမ္မ ानु ပတိဓမ္မသဘောတရားဟုအဖမံထတ္တရှုလဲရှိသည့်ဖြစ်ရဝိဟရတိနေထိုင်၏သတုသစ္စာကမ္မထံဘာဝနာကမ္မထံကိုရှင်းပြခြင်းနဲ့ယောဂီသူတော်ကောင်းသည်ဒီပုံစံအတိုင်းရှင်းပြရမယ်လို့ဒီလိုဖျက်ခြင်းကညွှန်ကြားထားတယ်အဲဒီသတုသစ္စာဘာဝနာကမ္မထံကိုအကုန်လုံးစပြီးရှင်းပြသွားတဲ့ယောဂီသူတော်ကောင်းဤဟာဒီဖျက်ခြင်းရဲ့သာသနာတော်မှာပြစ်စားဝဲငါဟုတို့ဟောပဲဓမ္မစက်ဓာတိဒနာတော်မှာဖျက်ခြင်းကသစ္စာဒိဒနာတော်ဤအဖြစ်ပင်စဝက်ကြီးငါတို့ကချင်းချွတ်တော်မူပါれဗတ္တပတိဓမ္မစက်ဓာတိဒနာတော်ဤဖြစ်သစ္စာ၄ပါးဒိဒနာတော်ဤဖြစ်နော်သတုသစ္စာကမ္မထံဒိဒနာတော်ဤအဖြစ်ဗတ္တပတိမဉ္ဇဉ်ဘုံဉ္ဇဉ်စိုက်တည်တဲ့အောင်ချင်းချွတ်တော်မူပြီးတဲ့နောက်ဝါဇုလဖြစ်တော်ငါရဲ့နေ့အရောက်ကြတော့ခန္ဓာ၅ပါးဤဖြစ်အနတ္တလက္ခဏာသုတ်တံတရားဒိဒနာတော်ကိုဟောကြားစေခြင်းအရာတခုကိုချီးကျုပ်ပြတော်မူတယ်ဒီလိုဆိုရင်အနန္တလက္ခဏာတုတ်ဓမ္မလာတဲ့ရှုခွင့်နဲ့သစ္စာလေးပါးရှုခွင့်နဲ့တခြားစီလာလို့မြည်တော့တခြားစီဖို့ပေါ့ဘူးအတူတူပါပဲနော်တလောကပြောခဲ့ပြီးတဲ့အတိုင်းဒုက္ခသစ္စာဆိုတာကသံခိတ္တနာပင်စုပါဒာနဲ့ခန္ဓာဒုက္ခလို့ဖျက်ရှင်ကဟောထားတဲ့အတိုင်းဒုက္ခသစ္စာတရားဆိုတာကအကျဉ်းချုပ်အပြည့်ဥပါဒဏ်နဲ့ခန္ဓာ၅ပါးမှာသွားပြီးဥတိုက်နော်ဘာကောဥပါဒဏ်နဲ့ခန္ဓာ၅ပါးခေါ်ရဆိုတာခဏခဏပြောခဲ့ကြည့်ပြီအတိတ်ငါကပြစ္ဆုတ်ပံအိဇ္ဇဒဗိဒ္ဓဩလာရိကဒုက္ခမဟိနပဏိတဒူရတန္တိကလို့ခေါ်ဆိုအပ်တဲ့၁၂မျိုးသောအခြင်းအပြင်ဒီနေ့တဲ့ယုတ်တရားအစုဘုံဝေဒနာတရားအစုဘုံတိညာတရားအစုဘုံသင်္ခါရတရားအစုဘုံအတိစေဝိညာဉ်တရားအစုဘုံတွေကို
Ubu badane kana wulu barane kana dinu barane kana dinkaru barane kana wunyanu barane kana kore. No? Long that the bong address it, I don't yet. I don't you and name me fit Uba than a kanangaba. No? Any Uba than a kanangaba go, look at this, I look for it. So look at this, I yet you go back here, saying, I never look at those than gentlemen. We but the nice you will and tell me, be no gentleman within the today. The bong a dig baby, a doodle. We but the nanya, a sugar, I don't need it, a doodle. You look in the moody at this, I sugar, Mabaula, Baba, eh, Pelupa. เมื่อเสด็จญาณดินารานี้มาจองโยเซฟฤษดาตมุบบะตบอดิยะอมียะนี่แหละตมุริยะฤษดาญาติโกนี้เป็นสวะกิงะอุโตกะชุบวะทับิဖြစ်နေတယ်ဒါကတကြောင်းအဝိဇ္ဇာသင်္ခါရအစရှိတဲ့ญาติကအတိတ်ခန္ဓာ၅ပါးတို့ရဲ့အစိမ့်ပိုင်းတစ်ခုသာဖြစ်တယ်ဝိညာဉ်ဉာဏ်ရောက်တာရဏဖတာဝိရဏတနာဥပဒံဘုရားသရကပြစ္ဆုတ်ဘန်းခန္ဓာ၅ပါးတို့ရဲ့အစိမ့်ပိုင်းတစ်ခုသာဖြစ်တယ်ဇာတိဒရာမရဏသရကအနက ခန္ဓာငါးပါးဝိဇုတ်ဘံခန္ဓာငါးပါးအနက္ခခန္ဓာငါးပါးလို့ခေါ်လိုက်ရင်လေဒုက္ခခန္ဓာငါးပါးတဲ့မှာတမှုရိယသစ္စာတရားတွေလည်းအကျုံးဝင်မသွားဘူးလားဝင်သွားပါတယ်ဒါကြောင့်ဘုရားရှင်ကလည်းခန္ဓာဒေသနာတော်ဤဖြင့်လေဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန်တတ်ဖို့ရန်အတွက်မာဝံကဒီကိုခန္ဓာဤနဲ့ချင်းချုပ်ပြီးဟောပြတော်မူပါတယ်နော်ကဲ တဲ့လို့လဲစာပပဘိုင်းတော့ဒီနေရာလေးရက်လိုက်ပေါ့နော်ရက်ပြီးတဲ့အခါကျတော့အထက်ကရအဖွင့်လေးကိုနည်းနည်းလေးဆက်ပြီးပြောဖို့လိုလာတယ်ဒီအထက်ကရအဖွင့်မှာကဟောသမောဟဝိညောတိအထက်ကရကနည်းနည်းလေးထူးခြားချက်လေးတွေဖွင့်ထားတယ်နော်ထူးခြားချက်လေးတွေဖွင့်ထားတာကတော့ဒီသမ္မာသမာဓိအနိဋ္ဌိတဘိုင်းမှာနော်နည်းနည်းလေးထူးခြားနေတယ် သမ္မာသမာဓိနိဋ္ဌိတဘိုင်းပြောမယ်ဆိုလို့ရှိရင်တော့ဤဇန်လေးပါးတို့ဟာခုနကအရူပဝဆရဇန်နေကိုခုနကရူပဝဆရသုဒ္ဓဇန်နေမှာစုပေါင်းပြီးဖွင့်ထားတယ်လို့ဒီလိုနားလည်ပါနော်အဲဒီတော့ဒီရူပဝဆရဇန်လေးပါးတို့ဟာပုဗ္ဗဘာကေပြီးနာနာမက်ကခနေပြီးအရိယာမက်မဆိုင်မီရှေးပိုင်းမှလည်းစိတ်တဲ့ခဏအတိအတိမှဖြစ် အရိယမက္ခဏကြတော့လည်းသူတို့ဟာကွဲပြားဖို့ရှိတယ်။ရှင်းပြမှလည်းကွဲပြားတယ်။နောက်ပိုင်းလည်းကွဲပြားတယ်။ဘယ်လိုကွဲပြားလဲဆိုတော့ဥပဘာဂေသမာပတ္တိဝေဒိနာနာနာမက္ခခဏီနာနာမက္ခဝေဒိနာအရိယမက်ရဲ့ရှေ့ဖို့ကိုနှံ့ကြည့်လိုက်လို့ရှိရင်သမာဘရဲ့အစအဖြစ်အတိအတိဖြစ်နေကြတယ်။ပရမဇန်သမာဘကိုဝင်စားတော့ပရမဇန်သမာဓိဖြစ်တယ်။နော်သမာဓိချင်းနေမတူဘူး။ အရိယမက္ခဏကြတော့နာနာမက္ခဝေဒိနာအရိယမက္ခလည်းပုံစံအမျိုးမျိုးလေးဒီဘိုင်းကြတော့ဝင်လာတယ်အရိယမက္ခတွေကွဲပြားတဲ့အတွက်ဒီသမ္မာသမာဓိလည်းကွဲပြားရတယ်ဉာဏ်နဲ့ဘယ်လိုလဲဆိုတော့ဧကတာဟိပထမမက္ခောပထမဇာတိကောဟောတိဒုတိယမက္ခဒုတိယမက္ခဒုတိယတိသောအညတရာဇာတိကဝါဘာပြောလဲ ဧကတအချုံသောယောဂဝဆရပုဂ္ဂိုလ်ဤပထမမေဃောပထမမက်တိပထမမက်ဆိုတာကဘာပြောတာလဲသောတပတ္တိမက်နော်ပထမမေဃောသောတပတ္တိမက်တိပထမဇာတိကောပရမဇာတိရှင်တိဟောတိဖြစ်ဒုတိယမက်ခါတျောပိဒုတိယမက်အစရှိသည်တို့တိလိပရမဇာတိကောပရမဇာတိရှင်ကုန်သည်တော်၎င်းဒုတိယတိတို့ဒုတိယဇာအစရှိသည်တို့တိအညတရဇာတိကောဝအမမထတဘဘသောဇာတိရှင်ကုန်သည်တော်၎င်းဟောတိဖြစ်ကြ၏ကို၏ ဘုဂောတုကပရမဇန်သမာဓိနဲ့သူ့ရဲ့သောတပတ္တိမဂ်ညာကြည့်လိုက်ရင်ပရမဇန်သမာဓိနဲ့ရှင်းနေတယ်နော်ဘယ်လိုလဲဆိုတာကိုသူကနည်းနည်းလေးဆက်ဖွင့်ထားတယ်အဲ့ဒီဖွင့်ပြီးမှပဲပေါင်းပြောမှသဘောပေါက်လို့ရှင်းနေနော်ကဲယေကန္တာပရမမေဃောဒုတိယဒိနာအညတရဇာတိကောဟောတိဒုတိယတိယောပိဒုတိယဒိနာအညတရဇာတိကောဝပရမဇာတိကဝ ဧဝံသတ္တရောပိမေကသနာဝေဒိနာသတိသာဝအသတိသာဝဧကိသသတိသာဝဟောတိဧကတအစ္စသောပုဂ္ဂိုလ်ဤပထမမေကသောတပတ္တိမေတိဒုတိယဒိနံဒုတိယဇန်သတိတို့တွင်အညတရဇာတိကောတမျိုးမျိုးသောဇန်ရှိသည့်ဟောတိဖြစ်ဒုတိယတိယောပိဒုတိယမေအစရှိသည့်တို့သည်ဒုတိယဒိနံဒုတိယဇန်သတိတို့တွင်အညတရဇာတိကောဝါတမျိုးမျိုးသောဇန်ရှင်ကုန်သည့်တော်၎င်းပထမဇန်တိကောဝါပထမဇန်ရှင်ကုန်သည့်တော်၎င်းဟောတိဖြစ်ကြလေကုန်၏
ဤဝဤသို့လည်းဝဤနိအဖြင့်သတ္တရောဘီလေးပါးလေးဖြစ်ကုန်သောမဂ္ဂအရိယမေတ္တရာတို့သည်ဇာနဝတိနဇာနိစတ္တဖြင့်သတိတာဝတုကုန်သည်သောလောကအတ္တိတာဝမတုကုန်သည်သောလောကဧကိစ္စသတိတာဝတချို့တုကုန်သည်သောလောကဟောတိဖြစ်ကြလေကုန်ဤဒီဘင်္ဂါတော့ခဏကသမထယာနိကပုဂ္ဂိုလ်များဆံရအောင်သမာဓိထူထောင်ပြီးမှဝိပဿနာကုတဲ့ပုဂ္ဂိုလ်များသဘောပေါက်လေနော်ဤတော့အဲ့ဒီပုဂ္ဂိုလ်တွေကဝိပဿနာကုတဲ့အပိုင်းမှာတော့ဒီပုမကသင်္ခါရတရားတွေဒီဇံအဝင်ပါဖြစ်တယ်နော်မိမိရထားတဲ့ဇံအဝင်ပါဖြစ်တယ်ဒီဒီပုမကသင်္ခါရလို့ခေါ်ဆိုအပ်တဲ့ယုတ်ဏ္ဍမသင်္ခါရတရားတွေကိုအာလောအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်းတင်းပြီးတော့ဝိပဿနာရှုရမှာဖြစ်တယ်အဲဒီလိုဝိပဿနာရှုမဲ့အပိုင်းမှာယောဂီသီရောကောင်းကအရိယမေတ္တရာစိတ်ခန္ဒီနောက်ဆုံးအပိုင်းရောက်လာပြီဆိုရင်ယုတ်တရားရှုခိုင်မှလည်းမဉဏ်ဆိုင်တယ်နံတရားတွေကိုရှုခိုက်မှလည်းမဉဏ်ဆိုင်တယ်အဲ့ဒီယုတ်တရားကိုရှုခိုက်မဲ့ဆိုင်ခဲ့မယ်ဆိုရင်ထိုပုဂ္ဂိုလ်ရဲ့မက်ကလေးပထမဇဏိကမက်ပဲဘာဖြစ်လို့ပထမဇဏိကမက်လဲမင်းရင်တော့မက်ကင်တရားကို၈ပါးစုံကြီးနေတယ်နော်သောတပတိမဉဏ်ကိုပြန်ပြီးဆန့်ကျင်ကြည့်လိုက်ရင်ရှင်းစရိတ38လုံးရှိတယ်နော်38လုံးထဲမှာမဂ္ဂင်တရားကို၈ပါးလုံးစုံလုံးကြီးနေပါဝင်နေလိမ့်မယ်နော်ဒါကြောင့်သူကပထမဇဏိကမက်အလားတူပဲသူပုဂ္ဂိုလ်ဒီယုတ်တရားရှုခိုက်သက္ကာရဂမိမဲ့လည်းဆိုင်နေတယ်ယုတ်တရားရှုခိုက်အနာဂမိမဲ့လည်းဆိုင်နေတယ်ယုတ်တရားရှုခိုက်အရတ္တမဲ့လည်းဆိုင်နေပါတယ်ဒါကြတော့ပုံစံတူသွားပြီးတော့အလုံးသာပထမဇဏိကမဲ့တယ်သို့တော့ပုဂ္ဂိုလ်တူကနန္တရားတွေကိုရှုခိုက်မဲ့ဆိုင်ခိုက်သူနန္တရားတွေထဲမှာကာမဝဆရနန္တရားဖြစ်ခဲ့တယ်ဆိုရင်ပေါ့ကာမဝဆရနန္တရားတွေဆိုတာကယူပါယုံကိုအာယုံယုတ်ပြီးဖြစ်ပေါ်တဲ့နန္တရားတွေလည်းရှိသဒ္ဒယုံကဏ္ဍရတယုံဖုဒ္ဓဘာယုံဓမ္မယုံအမိယနေတဲ့ယုတ်တရားကာမဝဆရနန္တရားတွေကိုအာယုံမပြည့်ဖြစ်ပေါ်နေတဲ့နန္တရားတွေလည်းရှိကြတယ်နော်အဲ့ဒီနန္တရားတွေကိုဝိပဿနာရှုခဲ့မဲ့ဆိုင်ခဲ့မယ်ဆိုရင်လည်းထိုပုဂ္ဂိုလ်ရဲ့မတ္တရားကိုပရမဇန်နိကမတ္တရားလို့ခေါ်ရတယ်မဂ္ဂင်တရားကို၈ပါးနောက်တစ်ခုဒါကအလားတူပဲမလေးပါးလုံးပုံစံတူမှတ်ပြီနော်နောက်တစ်ခုပုဂ္ဂိုလ်တူကပရမဇန်နန္တရားတွေကိုဝိပဿနာရှုခဲ့မဲ့ဆိုင်ခဲ့မယ်ဆိုရင်သောပုဂ္ဂိုလ်ရဲ့အရိယာမတရားမှာလည်းပထမဇဏိကမဲ့လို့ခေါ်ရမဲ့ခင်တရားကို၈ပါးပဲစုံစုံညီညီပါဝင်လျက်ရှိဒါကပထမဇဏိကမဲ့ပဲတကြွတကြွပုဂ္ဂိုလ်ကြတာဒုတိယဇံကိုဒုတိယဇံနန္တရားတွေကိုဝိပဿနာဆက်ရှုခဲ့မဲ့ဆက်ခဲ့မယ်ဆိုရင်သောအရိယာမတရားကိုဒုတိယဇဏိကမဲ့ဒုတိယဇံနဲ့ရှင်းလို့မဲ့လို့ခေါ်ရတတိယဇံကိုဝိပဿနာရှုခဲ့မဲ့ဆက်ခဲ့မယ်ဆိုရင်တတိယဇဏိကမဲ့လို့ခေါ်ရသုဒ္ဓဇံကဝိပဿနာရှုခဲ့မဲ့ဆိုင်ခဲ့မယ်ဆိုရင်ထိုအရိယာမေတ္တရားကိုသုဒ္ဓဇဏိကမေတ္တရားလို့ခေါ်ရတယ်။ဘာဖြစ်လို့လဲ။ဒုတိယဇံမှာသုဒ္ဓကနိယပြောရင်ပေါ့နော်။ဝိတဝိသရပြုတ်သွားတဲ့အဲ့အတွက်ထိုပုဂ္ဂိုလ်ရဲ့ဒုတိယဇံကဝိပဿနာရှုခဲ့မဲ့ဆိုင်ခဲ့ရင်ထိုအရိယာမေတ္တရားမှာတမ္မသင်္ကပ္ပမဲ့ခင်တခုညော့နေပြီလိမ့်မယ်။နော်။ဝိသရသတိကတော့မဲ့ခင်တရားကိုယ်ထဲမှာမပါလို့ထည့်မပြောခြင်းတာဖြစ်။နော်။အကြေတတိယဇံကဝိပဿနာရှုခဲ့မဲ့ဆက်ခဲ့မယ်ဆိုရင်ထိုအရိယာမေတ္တရာမှာပြီးပြီးပြုတ်နေတယ်မဂ္ဂင်တရားကိုအနည်းနဲ့ပြောရင်တော့ပြုတ်เสียမရှိဘူးမဂ္ဂင်တရားကို9ပါးပဲခုနကဒုတိယဇံမှာလည်းမဂ္ဂင်တရားကို9ပါးတတိယဇံရှုခဲ့လည်းမဂ္ဂင်တရားကို9ပါးအလားတူပဲသုဒ္ဓဇံရှုခဲ့မဲ့ကိုဆက်ခဲ့မယ်ဆိုရင်လည်းမဂ္ဂင်တရားကို9ပါးပဲဝိတ္တပြုတ်သွားတယ်သမ္မာသင်္ကပ္ပမဂ္ဂင်ပြုတ်တယ်နော်သောတော့နောက်တစ်ခုအယောနောလေးကရှိနေသေးတယ်။အယောနောဆိုတာကတချို့ပုဂ္ဂိုလ်ကယုံကြည်ချုပ်ကသောတပတ္တိမဲ့ဆက်ပြီးပြီ။သံဃာရကမိမဲ့ဆက်ရင်းကြတော့သူကဒုတိယဇဏ္ဏတရားတွေကိုချုပ်ပြီးဆက်ခြင်းနဲ့တတိယဇံကိုချုပ်ပြီးဆက်ခြင်းနဲ့သရုတ်တဇံကိုချုပ်ပြီးဆက်ခြင်းနဲ့ပရမဇံကိုချုပ်ပြီးဆက်ခြင်းနဲ့အဲ့ဒီပုံစံအမျိုးမျိုးလေးတွေကြောင်းပါ။ဒါကြောင့်အကယ်၍သောတပန္နိမဉ္ဇဏ်ကပထမဇဏိကသောတပန္နိမဉ္ဇဏ်ဖြစ်ပြီးသံဃာရကမိမဉ္ဇဏ်ကြတော့ဒုတိယဇံသုံးဖို့တတိယဇံသုံးဖို့သုတ္တဇံတစ်ခုခုဖြစ်နိုင်တယ်ပထမဇံလည်းဖြစ်ခြင်းဖြစ်နိုင်တယ်ဒါဆိုလို့တော့ပထမဇဏိကမဲ့လည်းဖြစ်နိုင်တယ်ကျန်တဲ့မတရားတွေမှာလည်းပုံစံတူပဲလို့မှတ်ပါနော်အဲ့ဒီသဘောလေးပဲကိုအထက်ကကပြောနေတယ်သို့တော့အဲ့ဒီအပိုင်းမှာဒီဥစ္စာကနည်းနည်းကျင်းကျင်းပြန့်ပြန့်ပြောမယ်ဆိုရင်တော့သုံးလေးညအတွက်တော့မကုန်တဲ့အပိုင်းတစ်ခုတော့ပါလာတယ်အဲ့ဒီပထမဇဏိကမဲ့ဖြစ်အောင်ဘုသူကသမ္မတ်ချက်ပေးတယ်လေလို့မိတော့ပါဒကဇံကသမ္မတ်ချက်ပေးတယ်ဆိုတဲ့ဝါဒလည်းရှိတယ်။သမ္မတိတဇံ
အနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးရှုပွားသုံးတန်နေတဲ့သမ္မာတိတ္တဇံကသမ္မာကျပြီးတယ်ဆိုရလဲရှိပုဂ္ဂလိဇာတိယဇံပုဂ္ဂိုလ်ရဲ့ဣဇ္ဇာတိယဓက္ခအာလျောစွာပရမဇဏိကမဲ့ဖြစ်စေဒုတိယဇဏိကမဲ့ဖြစ်စေတတိယဇဏိကမဲ့ဖြစ်စေဆိုပြီးဒီလိုသမ္မာကျရှိတယ်လို့လည်းရှိတယ်ဆိုပြီးဝါဒကွဲနော်ဆိုတော့လေအားလုံးဒုညီနေတဲ့ဝါဒတစ်ခုကျွင့်ရနော်ပုဗ္ဗဟေတုနိယမိတာရှင်းအကြောင်းကသမ္မာကျပြီးတယ်ဘယ်လိုရှင်းအကြောင်းကသမ္မာကျပြီးတယ်မျိုးတော့ပုဂ္ဂိုလ်တယောက်ကငါဒီမဲ့ဆိုင်တဲ့အချိန်ခါမှာပရမဇာနိရှင်နဲ့မဲ့ဖြစ်ရပါလို့ဥဆိုတဲ့ရည်ရွယ်ချက်ဖြင့်ပါရမီဖြစ်ခဲ့ဘူး။ထိုပါရမီဖြစ်ထားတဲ့သူတော်ကောင်းကအရိယာမဲ့စိတ်ခံကြီးမှသူကပရမဇံကိုပဲဝိပဿနာရှုခြင်းနဲ့အစ္ဆာတရားပုဂ္ဂိဇာတိအတ္တပေါ်လာတယ်။ပေါ်လာတဲ့အတွက်ထိုပရမဇံကိုပဲအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးတော့ဝိပဿနာရှုခဲ့တယ်။ရှုနေတဲ့ပုဂ္ဂိုလ်ရဲ့ထိုဝိပဿနာများရဲ့အရှုကအဖြစ်တဲ့ဇန်တိသမ္မတိတ္တဇန်နဲ့ဖြစ်သွားတယ်။ပုဂ္ဂလိဇာတိယဆိုတဲ့အမည်လည်းဖြစ်သွားတယ်။မမတိတလည်းဖြစ်သွားတယ်။ဒီလိုဆိုရင်ပါရကဇံမဖြစ်တော့ဘူးလို့မေးတော့ပါရကဇံကတော့ဒီဇံလေးပါးကတစ်ခုခုအခြေခံလို့ရတယ်။သုဒ္ဓဇံကိုအခြေခံပြီးတော့ဝိပဒနာကိုကုလာရကနေပရမဇံကိုရှုဘကမဲ့ဆိုင်ခဲ့ရင်ထိုမဲ့ဒီပထမဇံကြီးကမဲ့ပဲဖြစ်တယ်။သုဒ္ဓဇံကြီးကမဲ့မဖြစ်တော့ဘူး။အဲ့ဒီသဘောလေးတော့အထေကရာမှာတော်တော်လေးပြည့်ပြည့်စုံစုံရှင်းထားပါတယ်နော်။လိုရင်းကတော့ခုနကပုဂ္ဂိုလ်တို့ကပါရမီဖြစ်စဉ်အခါကပရမဇာနဲ့ရှင်နဲ့မဲ့ဆိုင်ခြင်းနဲ့သို့မဟုတ်ဒုတိယဇာနဲ့ရှင်နဲ့မဲ့ကိုဆိုင်ခြင်းနဲ့သို့မဟုတ်တတိယဇာနဲ့ရှင်နဲ့မဲ့ကိုဆိုင်ခြင်းနဲ့သို့မဟုတ်တတုဒ္ဒဇာနဲ့ရှင်နေတဲ့မဲ့ကိုဆိုင်ခြင်းနဲ့ဆိုတဲ့ဒီဥဒိချက်ဖြင့်ပါရမီဖြစ်ခဲ့ရင်ထိုပါရမီခေါ်တဲ့ပုဗ္ဗဟေတုအကြောင်းတရားကနေပြီးတော့ထိုပုဂ္ဂိုလ်အရိယာမဲ့စိတ်ခံဤမှလပ်ပြီးကျေးဇူးပြုပေးတယ်ထိုပုဂ္ဂိုလ်ဒီဒုတိယဇံကိုပဲဝိပဿနာရှုခြင်းနဲ့သို့မဟုတ်တတိယဇံကိုပဲဝိပဿနာရှုခြင်းနဲ့သို့မဟုတ်သရုတ်ဇံကိုပဲဝိပဿနာရှုပြီးမဲ့ဆက်ခြင်းနဲ့ဆိုတဲ့ဒီဣဇ္ဇာတိအတ္တိပေါ်လာ။ထိုဣဇ္ဇာတာတရားဓာတ်နဲ့လျောညီစွာဒုဇံတရားတွေကိုဝိပဿနာရှုတဲ့အတွေ့နော်။သမ္မတိတဇံနဲ့လည်းဝင်နေလို့ပြောနေတယ်ပြောနေတယ်။ပုဂ္ဂလိဇာတိဇံနဲ့ဝင်နေလို့လည်းပြောခြင်းပြောနေတယ်။အဲ့ဒီသမ္မတိတဇံပုဂ္ဂလိဇာတိဇံတွေကိုဖြစ်ပေါ်လာအောင်ဘုရုကတမချက်ပြပါတယ်လို့မေးတော့ပုဗ္ဗဟေတုနိယမိတာရှေ့ကဖြစ်ကြည့်ခဲ့ဘူးတဲ့ပါရမီကနေတမချက်ပြတယ်လို့ဒီလိုအဆိုးကတော့တူညီသွားတယ်နော်အဲ့အဲ့လောက်ပဲလုံရင်မှတ်ပြီးတော့နော်ကဲကောင်းပြီသောပုဂ္ဂိုလ်ဒီအရိယာမဲ့ထိုက်ပြီပထမဇဏိကဒုတိယဇဏိကသမထယဏိကပုဂ္ဂိုလ်ဖြစ်ခဲ့ရင်တော့ပထမဇဏိကဒုတိယဇဏိကတတိယဇဏိကသုတ္တဇဏိကတစ်ခုခုတော့ဖြစ်တယ်အကယ်၍သုတ္တဝိပဿနာယဏိကပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်တော့ပထမဇာတိကမဲ့ပဲဖြစ်တယ်။ဘာကြောင့်လဲ။သုဒ္ဓဝိပဒနာယန္တိကပုဂ္ဂိုလ်ကဇန္တန်တရားတွေကိုဝိပဒနာမရှုနိုင်ဘူး။မရှုနိုင်တဲ့အဲ့တော့သူကကာမဝဆရဏန္တရားတွေနဲ့ယုတ်တရားတွေကိုသာဝိပဒနာရှုနိုင်တယ်။ကာမဝဆရဏန္တရားတွေနဲ့ယုတ်တရားတွေကိုဝိပဒနာရှုတဲ့မဲ့ဆိုင်ခဲ့ရင်တော့သောရိယမတရားဒီမဲ့ရင်တရားကိုရှင်းပတ်ဆုံးညီနေတဲ့အတွက်ပထမဇာတိကမဲ့လို့ပဲခေါ်ရတယ်။ဒါကတော့အကျဉ်းစံမှတ်ပြီးတော့နော်ကဲမဟာသတိပ္ပဏသုတ်တံကိုဘုရားရှင်ကသစ္စာပပဒေသနာတော်မြေကုန်းချုပ်ပြီးတဲ့နောက်ဘုရားရှင်ဆွဆွပြီးတော့ဘာဟောတယ်လဲယောဟိကောစီဘိခဝေဣဝေသတ္တရောတတိပဋ္ဌာနိဣဝံဘာဝေယတတဝတ္တနိတတဒွိနံဖလနံအညတရံဖလံပါတိကိစ္စံဒိဋ္ဌိဝတမိအညာတတိဝဥပါတိတေတိအနာဂါမိတာနော်ဘာပြောလဲဘိက္ခဝေจิตายံတောယောဟိကောစီအကျဉ်အမမထတိသံတရားသောပုဂ္ဂိုလ်တတ္တဝါတိသတ္တရောလေးပါးကုန်သောဣမေတတိပဋ္ဌာနိဣတိပဋ္ဌာတရားတို့ကိုတတ္တဝတ္တနိခုနှစ်နေတို့ကာလပတ်လုံးအေဩဤငါဖျားဟောကြားပြတာဆွဆုံးမတော်မူခဲ့သည့်နိလန်အတိုင်းဘာဝိယပွားများအထုညာအံတန်တထုံသံတရားသောပုဂ္ဂိုလ်တတ္တဝါတိဒိဋ္ဌိဝဓမ္မေမျက်ဖောက်သောကိုယ်ဤအဖြစ်၌သာလျှင်ဣညာဝရထဘုဂောသော၎င်းဥပါတိတေတိဥပါဒဟူသောအကျွင်းတိတတိရှိခဲ့ပါမို့အနာဂါမိတာဝအနာဂါမိဖို့သော၎င်းဣတိဤသို့ဒွိနံနှစ်ပါးကုန်သောဖလန္နအရိယဖို့တို့တွင်အညတရံဖလန္တဘာဘာသောအရိယဖို့ကိုပါတိရှင်ခမထုဧကံရလိမ့်မည်ဟုမျှော်လင့်အပ်ပေ၏ဘလို့အာရဖို့ကောင်းဟင်ငါဘုရားဟောထားတဲ့အတိုင်းမြည်သည့်ပုဂ္ဂိုလ်တ attva ဒီကုံတယောက်မဆိုဒီတတိပဒလေးပါဆိုတဲ့ပြည့်စုံကငါပြဟောကြားပြတာဆုံးဆုံးပါတဲ့အတိုင်းသာပြမှာခုနှစ်နှစ်ပြည့်ခဲ့မယ်ဆိုရင်
ရတဲ့ဘုဘောတော်လည်းကောင်းဒီလေသာအင်းနဲ့ကျွန်းကြံနေအောင်မယ်ဆိုရင်လည်းအနာဂမ်ဘုဘောတော်လည်းကောင်းဒီအရိယာဘောနှမျိုးတစ်မျိုးမျိုးကိုတော့ဒီနေ့အေကံရောက်နေမယ်ဆိုတဲ့ဒီအကျိုးတရားကိုမချုပ်အေကံပြောလိုက်အပ်ပါတယ်ခொနှစ်နှစ်တည်းနော်ဒီကကြီးတွေဒါတွေတမိတွေပြည့်စုံလုံကျွေးနေတာဘယ်နှစ်ရှိလဲဟမ်ဘာမဲ့ဖို့များကြမရပါဘူးဟုတ်တယ်မလား ကိုယ်ကြီးကခொနှစ်နှစ်လောက်ဒီတတိပဋ္ဌာန်ကျင့်တဲ့ကိုယ်ကြီးတွေကျင့်အကြောင်းပါရမီတွေကစုံညီခဲ့မယ်ဆိုရင်အရတ္တဘုဘောရောက်ပါမန္တရာဝစီရဒုက္ခကြီးမှာဝင်လို့ကျွတ်သွားမယ်အကြောင်းမညီလို့နက်နက်ပပကိလေသာတွေကျင့်နေအောင်မယ်ဆိုရင်လည်းအနာဂမ်မျက်ဖို့တော့ဆက်ရမချမ်းသာတော့ကျင့်နေအေကံမြည်ကြီးလက်ခမလွဲရတော့ဘူးမကောင်းဘူးလား ကျောက်သွားပြီနော်တစ်နှစ်အတွင်းလည်းရနိုင်နော်ရှောင်းနှစ်ငါးနှစ်လေးနှစ်သုံးနှစ်နှစ်နှစ်အတွင်းလည်းရနိုင်တယ်နောက်ထပ်ဒီထေတုဘေခဝေဧကဝတ္တံယောဟိကောသိဘေခဝေဣမေသတ္တရောတတိပဋ္ဌာနိအေဟံဘာဝေယသတ္တမာတာနိတတ္တအတွင်းနံဖလနံညတတံဖလံပါဠိကိကတိဒီဝတ္တမေအညာတတိဝဥပါတိတေအနာဂမိတာစိတ္တယံတို့တစ်နှစ်ကိုခဏထားလိုက်ဩ ရတ္တဘုဂောတော်လကောကိလေသာကျင့်ကြံနေအောင်မယ်ဆိုရင်အနာဂမိဘုဂောတော်လကောဤမှာမျိုးသောအရိယာဖို့တို့တွင်မျိုးသောဘုဂောမထွတ်ဧကံရလိမ့်မယ်ဆိုတဲ့ဒီအကျိုးတရားကိုမျှော်လင့်အပ်ပါတယ်။နော်။ကဲနောက်ထပ်ဘာဖြစ်ဟောသည်လဲ။ဒိဋ္ဌိတုပိကဝေအတ္တမတော်ယောဟိကောတိပိကဝေဤမေသတ္တရောတတိပဋ္ဌာနိအေဟံဘာဝေယသတ္တဟံ။တတ္တဒိဋ္ဌိဖလနံညတတံဖလံပါဠိကိကတိဒီဝတ္တမေအညာတတိဝဥပါတိတေအနာဂမိ
ကိုယ်တော်ကြောင့်တော့ပုဂ္ဂိုလ်တတ္တဝါဒီဒီတိပ္ပံတရားလေးပါးတို့ကိုငါဖျားဟောကြားပြတဲ့ဆုံးဆုံးမှာတော့မူသည့်အတိုင်းခொနည်းပါလုံကျင့်ကြံကြုတ်ကိုဘောမြတ်အထုံးမြွေအရာတခုကိုယ်တော်လကားကြီးလေးတာကျင့်ကြံလေးအုပ်မဲ့ဆိုရင်အနာဂမ်ပြီပုဂ္ဂိုလ်တော်လကားဒီအရိယာဖို့နှမျိုးတို့တည်းနှမျိုးတို့အရိယာဖို့ကမချို့ဧကံရလိမဲ့လို့ပြောလိုက်အပ်ပါတယ်ပြီးတော့အကြံဆုံးဖျားရှင်ကတတ်မှတ
ခုနှစ်နှစ်အစောဆုံးခုနှစ်ရက်လို့သတ်မှတ်ခေါ်တယ်အဲ့ဒီဟောကြားချက်ကြီးဘယ်ပုဂ္ဂိုလ်အတွက်ရည်ရွယ်ပြီးဟောတယ်လို့မေးတော့မင်းစီမနေရလို့ခေါ်ဆိုအပ်တဲ့အလေအလတ်ကျွတ်တန်းဝင်နိုင်တဲ့နေရပုဂ္ဂိုလ်တို့ကိုရည်ရွယ်ပြီးဟောတာပါနော်အလေအလတ်မဟုတ်ဘဲအញ្ញံသာပုဂ္ဂိုလ်တဦးဖြစ်ခဲ့မယ်ဆိုရင်လေခုနှစ်နှစ်ထက်အလွန်ပေါ့မဟာဒီဝမထေရလို့နှစ်ပေါင်း30ကျော်ကျင့်ရတဲ့ပုဂ္ဂိုလ်မျိုးလည်းရှိကောင်းရှိနိုင်တယ်
body raja kumara tau dam ya ma ro phya shin ga nga ge do so so song ma me bya de su ko ya de ba wa ga ta u di a chang ni nyuk khe me so yin ma ne song ma do nyat ni jan ma ara ta ko sai nei ne nyat ni jan so song ma ge ni ne ma ne ma ara ta ko sai shin ne lo di lo hot da ra lo shi a ra ga ta ikha pinya wa kho de ဉာဏ် ပညာ အလွန် ထက်မြက်တဲ့ သူတော် ကောင်းတွေ ကို ကြီးဝဲ ပြီးတော့ မြတ် စွာ ဘုရား ဟော ကြတော် မူခြင်း ဖြစ် တယ် လို့ ဒီလို သတ်မှတ် ချက် ရှိ နော် ဒါ ကြောင့် ဦးဇင်း တို့ ဘုရား ရှင် ရဲ့ တရား ပေါ့ နော် ဘုရား ရှင် ဟော ကြ ပြတ် တာ ဆုံး ဆုံး မှာ တော့ မူ သည့် အတိုင်း ဖြစ် မယ် ဆို လို့ ရှင် ရ နိုင် တဲ့ အကျိုး တွေ ပြီ အားရ ပွဲ မ ကောင်း ဘူး လား ဒီ ကောင်း တယ် တွတ် တော့ ဒီ နေရာ မှာ ကမ္မထံ ဝေဘံ ခန်းလေး တွေတော့ ဝင် လာ တယ် အဲ့ဒီ ကမ္မထံ ဝေဘံ ခန်းလေး တွေတော့ ဘုဒ္ဓတ အဖြစ် နည်းနည်း ပြောဖို့ လိုအပ် လာ ပြန် တယ် နော် အဓိကရမတိကမ္မထာနဲ့ပတ်သက်ပြီးတော့တတိပဒံကျင့်ရင်မှာဖွင့်ဆိုထားတဲ့ကမ္မထာနေနဲ့ပတ်သက်ပြီးတော့နည်းနည်းလေးကမ္မထာနေကိုဖွဲရန်ချပေးထားနော်ကမ္မထာနေဖွဲရန်ချပေးထားတဲ့အပိုင်းမှာနည်းနည်းလေးဟောတတိပဒံအစကတဲ့ဟောခဲ့တဲ့ပပလို့ခေါ်တဲ့အပိုင်းကိုနည်းနည်းလေးပြန်အာရုံယူထားကြည့်နော်ဣဒဝတအာနာပါနသတုဣရိယာပတ္တသတုသမ္ပဇိညာတုဒိဋ္ဌကာရသတုဒ္ဒဝဝဋ္ဌာနာ နဝအတိဝအတိကဝေဒနာနုပါဒနာစိတ္တနုပါဒနာနိဗ္ဗာနပရိခောခန္ဓာပရိခောအာယရဏပရိခောပုသင်္ခပရိခောတစ္ဆပရိခောဒီဧကဝေဒတိကမ္မထာနာနိဥဒ္ဒာနိတတိပဒံကျင့်စဉ်မှာမြတ်စွာဘုရားအရဟတဗုဒ္ဓကရမထံဗန္ဓမျိုးဟောပါတယ်လို့မင်း22မျိုးဟောသွားတယ်နံပါတ်၄အာနာပါနဒီ22မျိုးကတော့တတိပဒံမှာတတိပဒံကျင့်စဉ်ကိုနာယူမဲ့တော့ဟုတ်ကျင့်မယ်ဆိုရင်ဒီ22မျိုးပဲအတိထားတဲ့နော် ဘုမ္မောဘာဖြစ်လို့လဲဆိုတော့ဦးဇင်းကဒါသူများပုခ္ခပြောတာတော့မဟုတ်ဘူးနော်ဦးဇင်းကိုယ်တိုင်မဟာမင်းမှာသာပြန်ပွဲမှာအကြောင်းအရာဆရာဆရာတရားတော်ဘက်ချင်းပြပါဆိုလို့တရားတစ်ခုဟောပါတယ်ဦးဇင်းကခန္ဓာ၅ပါးရှိခဲ့ကိုနည်းနည်းလေးအခြေတည်ပြီးတော့ဟောလိုက်ပါတယ်အဲဒီဟောကြားခြင်းနဲ့ပတ်သက်ပြီးတော့နည်းနည်းပွဲလို့ရိုက်သွားတယ်ဆိုကြပါစို့ပွဲလို့ရိုက်ကြပြဿနာတွေမှာမြတ်စွာဘုရား
ဘယ်မှာရုပ်ကိုနာနေဖို့ဘုရားရှိလို့လဲဟောသူတို့ကဒီလိုပြန်ခြေပတ်သွားတယ်နော်တဏိပဋ္ဌာန်ကလွဲပြီးတော့တဏိပဋ္ဌာန်ပြည့်စုံတာလွဲပြီးမဂ္ဂနိဗ္ဗာန်ရနေတာတခုမှမရှိပါဘူးတဲ့သူတို့ကဒီလိုပြောတာနော်အဲဒါကြောင့်တဏိပဋ္ဌာန်ကဘာစရာလေးတော့နည်းနည်းနားလည်ထားဖို့လိုနေတယ်ပြီးတော့ဘုရားရှင်ကအာနာပါနကိုအထင်ခံပြီးတော့ယုံနန္ဒမသင်္ခါရတရားတွေကိုသိသိပြီးတော့စัจ java လာကရေတတိအတွင်းမှာတည်ရှိနေတဲ့ယုံနန္ဒမပရမတ္တတသမှန်ရတခုမှမချမ်းဘူးအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်းပြီးတော့ရှုပါတယ်။နောက်ဆုံးသဗ္ဗိညတဉာဏ်ကိုပန်းဝင်တဲ့အချိန်မှာတော့ကြောင်းကျိုးဆက်ပရိစ္ဆသမုပ္ပါသဘောတရားနော်ပရိစ္ဆသမုပ္ပါပထမနည်းအဖြစ်ပရိစ္ဆသမုပ္ပါသင်္ခါရတစ်ချက်နဲ့တစ်ဆက်နဲ့ချက်ကိုစัจ java လာကရေတတိအတွင်းမှာတစ်ဆက်နှစ်ပုံပုံပြီးတော့ဝိပဿနာဘာဝနာကမ္မထံရှုတယ်မဟာဝစီရဝိပဒဉာဏ်ဤဖြင့်သဗ္ဗိညွတ်တဉာဏ်ကိုထိုက်အောင်ထွန်းဖောက်ပြုမြင်တော်မူခြင်းဖြစ်ပါれเนาะဒါကြောင့်ခုဒီနေရာမှာနံပါတ်1သတိပဋ္ဌာန်ကျင့်စဉ်ပိုင်းမှာဘုရားရှင်ဒီပါဟောလေအာနာပါနပပအာနာပါနပဲနံပါတ်2ကသတုအရိယာပဋ္ဌပပအရိယာပဋ္ဌပဲเนาะနံပါတ်3ကတော့သတုတမ္ပဇိညတမ္ပဇိ4ပါးပဲအဲ့ဒီအပိုင်းလေးကိုအသေးစိတ်ဦးဇင်းဟောပြီးနော်နံပါတ်၄ကြတော့ဒုဋ္ဌိတာကာရတဲ့32ခုဓာတ်ကိုပဋိကုလမနတိကာရလမ်းကနေရှုပွားပြီးအရတ္တဘုဘောရောက်အောင်ရှုပွားဖို့စနစ်ဟောတယ်နော်နံပါတ်5ကတော့သတုဓာတုဝဝဌာနဓကမထံပဲအကျဉ်းကြီးနော်ဓကမထံသတုဓာတုဝဝဌာနဓာကြီးလေးပါးကိုပိုင်းခြားမှတ်သားပြီးတော့ရှုပွားသုံးသပ်တဲ့ဓကမထံအကျဉ်းကြီးနံပါတ်6ကြတော့နဝတိဝသီကအဲ့ဒီမှာတော့ကိုကသုံးတန်တင်းကြီးနဲ့ပတ်သက်ပြီးဟောထားတဲ့အတုပဘာဝနာ6မျိုးနော်ဘုနဲ့က5ခုရဲ့ဒီ6မျိုးရဲ့ပေါင်းလိုက်တော့14ခုရှိပါတယ်နော်အဲ့ဒီ14ခုမှာနောက်ပိုင်းဘုရားရှင်ကဝေဒနာနုပတနာ15ခုမြောက်စိတ်ဓာနုပတနာ16ခုမြောက်ဟောပြီးတဲ့အခါမှာဓမ္မနုပနာပိုင်းရောက်တော့ဘုရားရှင်ကထပ်ပြီးတော့ဘယ်လောက်ဟောလိုက်လဲนิวรณะปริกะนิวรณะကိုသိကြည့်ပြီးวิปัตตนาชุบုံခေါ်တယ်။ခန္ဓာปริกะဟာခန္ဓာ၅ပါးသိကြည့်ပြီးတော့วิปัตตนาชุบုံခေါ်တယ်။
ايرنا بريغا ايرنا سنبا نيبه ويبادنا باونا غمدان سيجان بمبو خاري بوزنغا بريغا بوزن خنبا نيبه ويبادنا باونا غمدان سيجان بمبو خاري بزا بريغا بزا لبا نيبه ويبادنا باونا غمدان سيجان بمبو مياتوا فيا خاري ونغا فيانو بادنا دلي بران باي ماغا سليميو ဒီလိုအာနာပါနတုဒိဋ္ဌကာရောနဝတိပါတိကတိဧကဒတအပ္ပနာကမ္မထာနာနိဟောတိ။အဲ့ဒီ22မျိုးသောကမ္မထာနေမှာအာနာပါနကမ္မထာရဲ့ဒုဒိဋ္ဌကာရလို့ခေါ်ဆိုအပ်တဲ့32ခုထာတာကိုပတိကူလယုံကြည်ဆက်စုပ်ဖွဲ့အနည်းနဲ့နှလုံးသွင်းတဲ့ပတိကူလမနတိကာရကမ္မထာရဲ့နဝတိပါတိကာလို့ခေါ်ဆိုအပ်တဲ့32ညနေ ဆက်တယ်မျိုးအဲ့ဒီဆက်တယ်မျိုးသောကမ္မထာနေဒီဧကဒတအပ္ပနာကမ္မထာအာနိဟောတိဆက်တယ်မျိုးကတော့အပ္ပနာကမ္မထာဇန်လန်းကဘုရားဟောတာဒီတော့ဥပ္ပဒေသင်္သာကြည့်ပေါ့နော်အာနာပါနကမ္မထာကိုဘုရားရှင်ဒီဗေလန်းကဟောတယ်လို့မင်းဇန်လန်းမမထယန္တိကလန်းကနေပြီးတော့အာနာပါနပပကိုဟောတယ်မမထယန္တိကလန်းကနေဇန်ပေါ့အောင်အာနာပါနရှုရမယ်ရှုပြီးတော့မှဝိပဿနာ၉ဘုံကိုဘုရားကဟော ဇန်လန်းကဟောတာတဲ့တရားတစ်ခုကိုဓကမထံလုတ်ပြီးကျုပ်ွက်ကိုယုံလုံးပေါ်လိုက်တော့ပုံစံလွဲမလားမလွဲဘူးလားလွဲနေပြီဓကမထံကဇန်ရနေတယ်ကမထံမဟုတ်ဘူးနော်ဒါကအခြေခံသိခါရမယ်အခြေကလေးတွေဖြစ်တယ်နော်ကဲနောက်တစ်ခုဒီကဘာနဂမဟာဒီဝထေရောဘာနနဝဒီဝဒီကအာရိနဝနုဘဒနာဝေဒနာဟောတာဒီအာဟာ ဤကနိဗ္ဗာန်ကိုဆောင်းတော်မူတဲ့မဟာဒီဝမထေရဟန္တာကိုရောမြတ်ကြီးကတော့တဲ့သုံးတန်လေးနဲ့ဆက်စပ်ပြီးဟောထားတဲ့အတုပဘာဝနာကုံမျိုးကိုဘုရားရှင်ဒီအပ္ပနာကမ္မထံဇန်လန်းကနေဟောနေပြီးမဟုတ်အာဒီနိဗ္ဗာန်ဥပဒနာလို့ခေါ်ဆိုအပ်တဲ့မိမိခန္ဓာအင်းသူတို့ဘခန္ဓာအင်းတို့ရဲ့အပြစ်ကိုမြင်အောင်ရှုပါသုံးတာဖို့ရန်အတွက်တည်းရည်ရွယ်ပြီးဘုရားဟောနေတယ်ဇန်ပေါ့အောင်ရှုဖို့
ဘာဝနာကမ္မဋ္ဌာန်းစီးစားနေဆိုတာကဗိဓာအလောင်းကောင်ပေါ့ဗိဓာအလောင်းကောင်ရဲ့ရောချဆက်စုပ်ပဲအတုပအချင်းဟာပဋိကူလအချင်းဟာကိုအာယုံယူပြီးတော့ပရမဇန်တမာတိစိတ်အောင်ရှုရတယ်အိဇ္ဇတပြန်ရှုနေဖို့မလိုဘူးသို့တော့ဒီမဟာတိပရဏတုတ်တာမှာဘုရားရှင်ကဗိဓာအလောင်းကောင်တစ်ခုကိုတွေ့ပြီးတဲ့အချင်းခါမှာဘာလို့ရလဲသောဤမမေဝကာယឧបတဟရတိအယံပိခောကယောဧဝံဓမ္မောဧဝံဘာဝိဧဝံအနတ္တိတောတိမိဒ္ဓအလောင်းကောင်းရဲ့အတုပအချင်းအားမှာဘာဝနာရှင်ကညီမစွာကပ်ပြီးဆန်းနေတဲ့ယောဂီသူတော်ကောင်းကြီးမိမိရဲ့အစ္ဆတကိုတဖန်ပြန်လှည့်ပြီးတော့ငါရဲ့ခန္ဓာကိုယ်ဟာလဲဧဝံဓမ္မောဤကဲ့သို့ဒေခြင်းသဘောတရားရှိတယ်ဧဝံဘာဝိဤကဲ့သို့ဒေခြင်းသဘောတရားမထုဧကံဖြစ်ပေလိမ့်မယ်ဧဝံအနတ္တိတောဤကဲ့သို့သောဒေခြင်းသဘောတရားကိုမကြောလောမလုံမြောက်နိုင်ဘူးလို့ညံနဲ့ကတ်ဆောင်ပြီးရှုဖို့ရန်အတွက်ဘုရားရှင်ကအညွှန်ကြားနေတယ်မိဒ္ဒတတ္တရှိုံနေညွှန်ကြားဒီမဟုတ်အစ္ဆဒကိုပြန်ရှုဖို့ညွှန်ကြားနေတဲ့အတွက်အစ္ဆဒဗိဒ္ဓနှစ်ဌာနတို့နဲ့အာဒီနဝလို့ခေါ်တဲ့အပြစ်ကိုမြင်အောင်ရှုဖို့ဘုရားရှင်ညွှန်ကြားတော်မူခြင်းဖြစ်တယ်။ဇာယအောင်ရှုဖို့ညွှန်ကြားနေခြင်းမဟုတ်ဘူး။ဘာကြောင့်လဲ။အစ္ဆဒအလောင်းကောင်ကိုအာယုံယူပြီးရှုလို့ဇံပဲလို့မှမရနိုင်ဘူး။အစ္ဆဒကိုလည်းရှုဖို့ဒီပရိပရာပြည့်စုံနေမှာဘုရားကခေါ်နေတယ်။ဒါကြောင့်ဒီဟောွယ်ပြီးဇံလန်းကခေါ်ဒီမဟုတ်အာရိနဝလို့ခေါ်တဲ့မိမိခန္ဓာအင်္ဒြိဘခန္ဓာအင်တို့ရဲ့အပြစ်ကိုမြင်အောင်ဟောနေတာပါလို့ဒီကဘာဏကဒီကနိဒေကိုဆောင်တော်မူတဲ့မဟာတိဝယဟနာမထေမြတ်ကြီးကတော့ဒီလိုပဲသင်ပြတယ်ဆိုပြီးအခြားကကမှတ်တမ်းတင်ထားတယ်။သူ့ရဲ့အယူဆကိုလည်းပဲလို့မရနိုင်လို့သို့တော့ရှင်းရှင်းအခြားကများကလည်းအပ္ပနာကမ္မထအဖြစ်ဟောထားတယ်လို့ဘာကြောင့်ဖွင့်နေရတယ်လို့မေးရင်လေဗိဒ္ဓအလောင်းကောင်ကအပ္ပနာဇန်ဆိုင်အောင်ရှုရင်လည်းရှုလို့ရနိုင်ကြတယ်ဒါကြောင့်နှစ်ခုလုံးညီအမှန်ကြီးပဲအမှန်ကြီးပဲသွားပြီးမပယ်လိုက်နော်ကဲနောက်တစ်ခုတတ္တမတ္တမတိနာတွေးရောအပ္ပနာကမ္မထာနာတိဒေသာနိဥပ္ပဇာရကမ္မထာနာနိဒါကြောင့်ဒီမဟာတိဝမထေရအလိုအပ်ဖြင့်ပြောမယ်ဆိုလို့ရှိရင်နော်
Abanagamatanga, Anabanagamatane, Badigula, Manadigara, Koso Ade, those are the Gota Dadigo, Yosha says the word, and then shoot a Gamatan, Namyodi, Abanagamatan, Sananga, Piafor. Yani Gamatan, Aloni, Ubazara, Gamatana, Ezra, the deep people, Ubazara, Gamatana, Raga, Babura, Ubazara, Gamadi, Tai, oh, Gamadi, Puroyame, Gamatani, Dilu Chalura. No? In Benedito, David, Abinueta, Zayadi, Nazayadi, Aloma, Abinueta, Chitra, Mafipula, no? Vinueta, Raga, Valelo, Miro, Abinueta, the Weeper, the Nabi, Nueta, Dobana, the Matania, Dame, Brigo, oh, he got here. Abinueta, Abinueta, Babura, Weeper, and Abinueta, Gora, Weeper, and Abinueta, Raga, Valelo, Miro, Dobana, the Matania, Dame, Brigo. นี่ซะเจ้าก็อนัตตะลักษณะเยต้องตันติมีชุบะต้องตายะเมวิปัตตะญาณิอชุกะอายุญาณิโกตึงสีกินโกวิปัตตะปิณิเวตะโคระบาโยคีนันนี่ตึงสีเดอะจองเดอะอโจเดอะนี่ตึงสีเอริโลตึงสีนี่เดลงงั้นโกอภินิเวตะโลขอเดเอริอภินิเวตะนี่กรรมฐานะ 20 เอริยาปัฏฐะอไผ่นามะเสียงไผ่นิวรณะไผ่โมสิญไผ่นี่มาวิปัสสนาภิณิเวตะกองทั้งสัพพิสังโฆเมยะหูเนาะตะชะมาတော့ဖြစ်တယ်เนาะตะชะกรรมฐานนี่มาတော့สัพพิဖြစ်တယ်เนาะมหาดีวาธีรปัณณหะเอติโตภิอภิณิเวตะสายะติเอนี้อัตถิงกะเมสัตตะรออริยาปัฏฐะอุทาหุนัตติอัตถิลูกะเมสะตุตัมมะสัญญาอุทาหุนัตติอัตถิลูกะเมวิสัทธิวรณะอุทาหุนัตติติเอหํปริกขณาติตะธรรมตัพพะทะอภิณิเวตะสายะติติมหาดีวามะเทศิกะတော့ဖြစ်တယ်လို့ပြောတယ်မဖြစ
ရုပ်အစစ်ကိုရုပ်အတုကိုရှုနေတဲ့ယောဂီများနားလည်နိုင်မယ်။ကိုယ်ကြီးစမ်းကြည့်လိုက်ရင်တညိုလေးတစ်ချောင်းအစ်မမနောဝင်မနောအစ်ကလေးစိတ်ဆက်ကိုယ်ကြီးစမ်းကြည့်တဲ့စိတ်ကြောင့်ယုတ်ကလေးတွေအမုံလေးတွေဒီလိုလုံးအနှံ့ပြားဖြစ်ကိုယ်ကြီးစမ်းနေတဲ့တညိုလေးအစ်လိုက်ကြည့်လိုက်ပါလိုက်ကြည့်လိုက်ပြီဆိုလို့ရှိရင်အဲ့ဒီယုတ်ကလအမုံလေးတွေကိုတက်ခွဲကြည့်လိုက်တော့သဘောတရားရှိခုရှိမယ်ပထဝီအာဘောတိသောဝါယောအစဉ်အနတ်မြတ်သောဩဇာဆိုပြီးမကြည့်တဲ့ယုတ်ကလကိတိစိတ်ကြောင့်ဖြစ်တဲ့ရှိခုအဲ့ဒီရှင်မျိုးတွေမှာလက်ညှိုးလေးအထိလိုက်ကြည့်လိုက်တော့ကိုယ်နေဆန့်နေတဲ့လက်ညှိုးလေးမှာကိုယ်တဲ့အမူအရာဆန့်နေတဲ့အမူအရာလေးတစ်ခုရှိအဲ့ဒီအမူအရာလေးဒီဘာလဲလို့မြင်တော့ဣရိယာပဒအလောကိတာတယောဇာရူပဓမ္မနာအဝဋ္ဝိသေသမတ္တယနာတမ္မတုမူကဝိညာတိအာရယောဝိယယုတ်တရားတို့ရဲ့အဝဋ္ဌဝိသေသမတ္တတရားအခိုက်အတန့်သဘောလေးဆက်တာဖြစ်တကယ်ပရမယုတ်အစစ်မဟုတ်ဘူးပရမယုတ်အစစ်ကိုပြီးတွေ့ပြီးဖြစ်ပေါ်လာနေတဲ့အမူအရာအခိုက်အတန့်အပြင်ဖြစ်ပေါ်လာတဲ့အမူအရာသဘောလေးကိုမကွေးမဆံမဲ့နေလိုက်ရင်ဒီလက်ညှိုးလေးတစ်ချောင်းမကွေးမဆံမဲ့နေလိုက်ရင်ကိုယ်ရဲ့ဆိုင်တဲ့သဘောလေးရှိသေးလားမရှိတော့ဘူးကာယဝိညာဉ်ကြောက်သွားတယ်အဲဒီရှင်မျိုးသောယုတ်ကတော့ဝေဒီဖြစ်စေမကွေးဒီဖြစ်စေဆန့်နေဖြစ်စေမဆန့်နေဖြစ်စေရှင်မျိုးသောယုတ်တွေကတော့ဒီလက်ညှိုးအထိအမြဲတမ်းဖြစ်နေတာဖြစ်နေတယ်။ကိုယ်တဲ့အမှုရဆက်တဲ့အမှုရလေးကကိုယ်တဲ့အခါဆက်တဲ့အခါမှာအခိုက်အတန့်အပြင်ပေါ်လာတဲ့သဘာဝဖြစ်တဲ့အတွက်တို့တို့ဒီအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်းတင်ပြီးတော့ဝိပဿနာရှုကောင်းတဲ့တရားမဟုတ်ဘူး။မဟုတ်ခြင်းကတို့တို့ကိုဝိပဿနာဘာဝနာကမ္မဋ္ဌာန်းရှုပြဖို့ရအတွက်စပြီးနှလုံးမသွင်းကောင်းဘူးလို့ပြောတာသဘောပေါက်ဘူး။တို့ကသွားတဲ့အခါမှာဝိပဿနာမရှုကောင်းဘူးဒါပြောနေတာမဟုတ်ဘူးနော်။กายวิญญาณလို့ခေါ်တယ်ကိုအမှုညာဝစီဝိညာဉ်လို့ခေါ်တယ်နှုတ်အမှုညာဒီအမှုညာလေးတွေကဒါပြောနေတာเนาะတဲ့တဲ့ကြည့်တယ်စောင့်ကြည့်တယ်ဆိုတာလဲတဲ့တဲ့ကြည့်လိုက်တဲ့အမှုညာလေးစောင့်ကြည့်တဲ့အမှုညာလေးတဲ့တဲ့ကြည့်တယ်စောင့်ကြည့်တဲ့ခြင်းကမှာဖြစ်ပေါ်တဲ့ယုံနာနေကောဝိပဿနာမရှိကောင်းမှုပြောတာမဟုတ်ဘူးအမှုညာလေးကိုဒါပြောနေတာဒါကြောင့်အဲ့ဒီအရိယာပဋ္ဌာရော
မမကြီးဘိုင်းလို့ဆိုတာကအမှုရာလေးမြတ်တာဖြစ်တယ်နော်ယုတ်တရားတွေအမှုရာမြတ်တာဖြစ်တယ်နိဝရဏဘုဇင်္ဂအာတိဒေါနပရိဒိတဗ္ဗနိဝရဏတရားဘုဇင်္ဂတရားတွေဆိုတာကတော့သတ်စာခြင်းမသိရှိကောင်းတဲ့တရားဖြစ်လို့ပြောတာပါနောက်ပိုင်းကျတော့သိရှိလို့ရတယ်ဘာဖြစ်လို့မသိရှိကောင်းတယ်လို့ပြီးတော့သတ်အထုတ်ခြင်းအထုတ်ခြင်းယောဂီပုဂ္ဂိုလ်ကဒီနိဝရဏတရားတွေကိုတွောပြီးရှုကြည့်ပုံစံမှန်ပရမတ်ဆိုင်အောင်ဘယ်လိုမှမသိနိုင်ဘူးနိဗ္ဗာန်ရှိခြင်းတမာတိတခုဆိုတော့ရပါတယ်။တမာတိတခုပြင်ရုပ်ကိုရှုရအောင်။ရုပ်ရှုပြီးမှဒီနိဗ္ဗာန်တရားတွေကိုဆက်ရှုရှုလို့ရပါတယ်။ဘုဇဉ်တရားတွေလည်းထုံနည်း၎င်းပဲ။ဒါကြောင့်စထိုင်ထိုင်ချင်းဒီနိဗ္ဗာန်တွေဘုဇဉ်တွေကိုတွတ်တရားနှလုံးသွင်းလို့မဖြစ်နိုင်တဲ့အတွက်စအထုတ်ကမှဒီဘုဇဉ်ဘိုင်းတို့နိဗ္ဗာန်ဘိုင်းတို့အရိယဘဒ္ဒဘိုင်းတို့သံဃာဇဉ်ဘိုင်းတို့မှစပြီးတော့ဝိပဿနာမရှုပါနဲ့လို့ပြောတယ်။ဒါကြောင့်အရိယဘဒ္ဒဘိုင်းဆိုတာကယုတ်တရားတို့ရဲ့အမှုရာအထုသံဃာဇဉ်ဘိုင်းဆိုတာကယုတ်တရားတို့ရဲ့အမှုရာအထုဖြစ်ခြင်းကြောင့်သူရောက်မြင်တော်ကောင်းကဒီအရိယဘဒ္ဒရှုခွင့်သံဃာဇဉ်ရှုခွင့်ကိုရှုကျင်တယ်ဆိုရင်ရှင်းဥစွာဘာကိုကြိုရှုရမလဲယုတ်တရားရှုဖို့လိုတယ်ဟုတ်ကဲ့ယုတ်တရားကိုရှုဖို့လိုတယ်ဆိုတော့ယုတ်တရားကိုရှုခွင့်နဲ့ပတ်သက်လို့ဘုရားရှင်ဒီဓကမထအကျဉ်းကြီးဓကမထအကျဉ်းကြီးဆိုပြီးသတိတာဟောထားတယ်ဒါကြောင့်ယုံဉာဏ်တွေကိုရှုတော်မဲ့ယောဂီပြတော်ကောင်းသည်ဓကမထအကျဉ်းနည်းကြည့်အကျဉ်းနည်းနဲ့စပြအကျဉ်းနည်းကြည့်အကျဉ်းနည်းနဲ့စပြအဲ့ဒီလိုယုံဉာဏ်တွေကိုရှုပြီးမှဒီအရိယပဋ္ဌာန်နဲ့သံဃာညကိုဆက်ပြီးရှုလို့ရမယ်ဒါကြောင့်ဒီဌာနမှာကတော့တွိုင်းရင်လည်းဒလီဘဆက်ရှုဖို့ရရင်လည်းဒလီဘအိတ်နဲ့ဒလီဘဆက်ပြီးဖြစ်ပထမဒလီဘကိုကြည့်တယ်ပြီးတော့အရှင်ခိုင်းတယ်နောက်ပဲယုတ်ဒီနန္ဒီတိသိတတ်တဲ့အခါကြတော့မှဒီအရိယဘဒ္ဒအရှုခွင့်သံဃာညအရှုခွင့်ဒီကိုအပြည့်ဆုံးပြန်ပြီးတော့သင်ပေးရပါတယ်နော်ကဲကောင်းပြီမဟာနိဗ္ဗာန်မထေရကြီးဘက်ကလည်းဖြစ်တယ်လို့ပြောပြန်တယ်နော်ဖြစ်တယ်လို့ပြောတာကဘာလဲလို့မေးတော့ဒေတာဒီအပ္ပဒေသေနတရုပ္ပါဒနာဓမ္မဝိယအရိယဘဒ္ဒဒီအပ္ပဒေသေနတရဝဋ္ဌာရူပဓမ္မပရိပ္ပဇံတိအရိယဘဒ္ဒအရိယဘုတ်ကိုင်းတဲ့အမူယံဆက်